dying thought about Gemma Boo Narain thought about Ape Yo Boo Mita Zurain Chain Nain thought about Bap No Yui Che Zo Nyan Kaum Me Kul Adu Me Yusu Tan Ma Me ตามมาตอบมาในไลน์ครับด้วยจะมาเซโบครับตามมาจะคายเซเมโอเมก้า3+ก็ฉันอัพเปลี่ยนเมนูทุกครั้งใหญ่ตัววิ่งยังเล่นยิ้มเซนายเม ดาวจูไลน์ดอทแพทคลิอานิเดซาดาริอลากาพี่กุมเมซิสิงตัวพี่ดอตะคูคูตะเวไปบ่าวจั่วตะมี้ลิอานิโนบ่าวอุลิซาจีลีชีลิไปบ่าวอุลิดีมาจ่มลุตินเนลงซงเนกลีอซาจีลีชีเวซงเลชัจชินเตตาซวาลุเมชินาเมออุลิกิติกรายกากิติกรายกลีลิจายะกิติกราย နိုင်ငံမှာကျင်းပခဲ့တဲ့ရွေးကောက်ပွဲတွေဟာ FVTB လို့ခေါ်တဲ့မဲမြောက်သူနိုင်စတဲ့ရွေးကောက်ပွဲစနစ်ဖြစ်ပါတယ်။ဒါကြောင့်ဒီရွေးကောက်ပွဲတွေကနေပြီးတော့မှချစ်ပေါ်လာတဲ့လွှတ်တော်တွေမှာပါတီတစ်ခုတည်းကညံ့ညံ့ဆဆအနိုင်ရပြီးတော့မှပါတီတစ်ခုတည်းကလွှမ်းမိုးတဲ့လွှတ်တော်တွေဖြစ်ခဲ့ပါတယ်။ဒါကြောင့်မလို့လူနည်းစုတွေရဲ့အသံတွေတိမ်မြုပ်ပျောက်ကွယ်ခဲ့တယ်လို့ယူဆသူတွေလည်းရှိပါတယ်။ရွေးကောက်ပွဲစနစ်မှာနောက်ထပ်ရွ
တဲ့မဲတိုင်းမဲတိုင်းကိုရွတ်တွက်ပြီးတော့မှလွတ်တော်ကိုကိုယ်စလဲအရေးအတွက်အချို့ကျဆီလွတ်တဲ့စနစ်ဖြစ်ပါတယ်ဒါပေမဲ့မြန်မာပြည်လိုမျိုးလွတ်တော်ထဲမှာတက်မတော်သားကိုယ်စလဲတွေ25ရာခိုင်နှုန်းအသင့်နေရာယူထားတဲ့အခြေအနေနောက်ပြီးတော့ကျွန်တော်တို့ဒီမိုကရေစီအသွင်ကူးပြောင်းစနိုင်ငံနောက်ပြီးတော့လူမျိုးရေးဘာသာရေးပြဿနာတွေရှိနေတဲ့နိုင်ငံပြည်သူလူထုရဲ့မဲပေးနိုင်တဲ့စနစ်အပေါ်မှာအသိပညာရည်ချိန်ဒီလိုမျိုးထည့်သွင်းစဉ်းစားစရာတွေရှိနေတဲ့အချိန်မှာကျွန်တော်တို့ပီယာစနစ်ကိုရွေးချယ်ဖို့အချိန်တင့်တော်ပြီလားကျွန်တော်တို့ဒီဒီဘက် DBB debate မှာဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ညီပင်ကြီးမှာဒီနေ့ဆွေးနွေးပွဲအတွက်ကျွန်တော်ဖိတ်ကြားထားသူတွေနဲ့ကျွန်တော်အရင်ဆုံးမိတ်ဆက်ပေးပါမယ်။ပထမကျွန်တော်မိတ်ဆက်ပေးချင်တာကတော့အမျိုးသားဒီမိုကရေစီအင်အားစုပါတီရဲ့အတွင်းမှုဖြစ်တဲ့ဦးအောင်စင်ဖြစ်ပါတယ်။နောက်တစ်ခုကတော့ဒီ NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့တန်လျင်မဲဆန္ဒနဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးလင်ကိုလက်ဖြစ်ပါတယ်။နောက်ထပ်ကျွန်တော်မိတ်ဆက်ပေးချင်တာကတော့မြမနိုင်ငံရေးလေးလာသူဒေါက်တာတင်မောင်တန်းဖြစ်ပါတယ်။နောက်ဆုံးကျွန်တော်မိတ်ဆက်ပေးချင်တာကတော့တိုင်းသားရေးရာသူတေသည့်ဦးမမောင်စိုးဖြစ်ပါတယ်။ကျွန်တော်တို့အဓိကဆွေးနွေးသူတွေကိုကြိုဆိုလိုက်အောင်ခင်ဗျာ။အဲ့တော့အားလုံးတယောက်ဆွေးနွေးပေးကြတဲ့ဆရာတွေအကုန်လုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ဆွေးနွေးမဲ့ဒီရွေးကောက်ပွဲစနစ်နှစ်ခုပေါ့အဓိကတော့ဒီကဘာမှာအကြံဉာဏ်ပြောရင်ဒီရွေးကောက်ပွဲစနစ်နှစ်ခုပေါ့ကျွန်တော်တို့ခဏမြန်မာပြည်မှာလက်ရှိကျင့်သုံးနေတဲ့စနစ်ရဲ့နောက်ပြီးတော့အချိုးကျကုစားမှုစနစ်လို့ခေါ်ပါတယ်ဒါကတော့အထူးသဖြင့်ဒီမိုကရေစီရင့်ကျက်ပြီးသားနိုင်ငံတွေမှာကျင့်သုံးတဲ့စနစ်ဖြစ်ပါတယ်အဲ့တော့ကျွန်တော်အစမှလည်းပြောပါတယ်ဒါကတော့မဲတိုင်းကိုကောက်လုပ်တယ်ရည်တွက်ပြီးတော့မှအချိုးကျလွှတ်တော်တွေဆီလေးတဲ့စနစ်ဖြစ်ပါတယ်မြန်မာပြည်မှာတော့ဒီစနစ်ကိုစပြီးတော့မှအဆိုပြုခဲ့တာပြီးခဲ့တဲ့ပထမအကြိမ်လွှတ်တော်မှာဖြစ်ပါတယ်ဒါပေမဲ့မြို့သားလွှတ်တော်မှာအတည်ပြုပြီးတော့မှဒီမအောင်မြင်ခဲ့ဘူးပေါ့နော်ဒီသူလွှတ်တော်မှာအဲ့တော့ပထမဆုံးအဆိုပြုခဲ့တဲ့လူကဆရာဖြစ်ပါတယ်အဲ့တော့ဆရာဦးအောင်စင်ကိုကျွန်တော်ပထမဆုံးခတ်တူတူပဲကျွန်တော်မေးကြည့်ရှင်ပါတယ်မြန်မာပြည်မှာဘာဖြစ်လို့ PR စနစ်ကိုကျင့်သုံးဖို့လိုအပ်နေတယ်လဲဆိုတာဟာဦးပဲဆရာအရင်ဆုံးပြောပြပါဆရာကျွန်တော်ကပထမအကြိမ်ပြည်သူလွှတ်တော်မှာအန်ဒီယကိုစားပြုပြီးတင်ခဲ့တယ်ဒါကြောင့်
ပေါ်ဘီယာစနစ်သုံးနေနေဆိုရင်ကျွန်တော်တို့ကဖြတ်တန်းလာတဲ့အခါမှာတပါတီတည်းပဲပေါ့နော်ဖာဇာဘလာလက်ထက်က2010ရော2015ရောတပါတီတည်းဆိုတယ်အဲကြောင့်မို့လို့ပါတီစုံဒီမိုကရေစီဖြစ်ဖို့အတွက်ဆိုရင်တိုင်းသားလူနည်းစုတွေပါဝင်လာဖို့အတွက်ကျွန်တော်ဘီယာစနစ်ကိုရည်ရွယ်ပြီးတော့တင်ခဲ့တာဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့အဓိကတော့ဆရာပါတီစုံဖြစ်စေခြင်းလေဖြစ်ခြင်းတာလက်ရှိအနေအထားမှာအခုကျွန်တော်တို့တပိတ်လုံနေတဲ့အချိန်မှာရွေးကောက်ပွဲနှစ်ပတ်လည်လည်းဖြစ်ပါတယ်အဲ့တော့လက်ရှိရွေးကောက်ပွဲစနစ်နဲ့မျိုးသားဒီမိုကရေစီဖွဲ့ချုပ်ကတခဲနဲ့အနိုင်ရသွားတယ်ပေါ့အခု၄နှစ်ကာလအတွင်းမှာပါတီစုံစနစ်မထွန်းကားသေးဘူးလို့ဆရာယူဆပါလားဆရာယူဆပါတယ်ယုံနေယူဘာလို့ဆိုတော့ဟိုပေါ့တပါတီတည်းပဲပေါ့လွတ်တော်တွေမှာကြီးစိုးနေတဲ့အခါမှာဒါတိုင်းရင်းသားတွေအတွက်ကောအခြားဟိုနင်းအခွင့်အရေးကိစ္စတွေရောချက်တင်ဘဲနဲ့ကညှကြီးပြတ်နေတဲ့အချိန်မှာကျွန်တော်တို့ချက်တင်ဘဲနဲ့အောင့်နေပါတယ်အဲ့တော့ပါတီစုံမရှိသေးဘူးလို့ပဲကျွန်တော်ယူဆပါတယ်ဟုတ်ကဲ့ဆရာဦးလည်းဆရာပြောတဲ့ပုံမှာဆရာဘယ်လိုများချိပါချင်ပါလဲဆရာဒီကတော့ဟိုကျွန်တော်တို့ကဟိုခြေပကျင်တာတဲ့ဆိုင်ပေါ့နော်လက်ရှိကျွန်တော်တို့ကပါတီစုံဖြစ်ချင်းမဖြစ်ချင်းဆိုတာကရေကောက်ပစနစ်တစ်ခုတည်းကြီးစရာမဟုတ်ဘူးဒီအခြေခံဥပဒေမှာပြဋ္ဌာန်းထားတဲ့ဒီပါတီနဲ့ပတ်သက်တဲ့ဥပဒေတွေပေါ့တကယ်တမ်းကျတော့အခြေခံဥပဒေတစ်ခုလုံးကဆွဲထားတဲ့ဒီပါတီစနစ်ပေါ်မှာကြည့်ပြီးမှဒီနိုင်ငံမှာရှိတဲ့ပါတီတွေကပါတီစုံဖြစ်နိုင်သလားမဖြစ်နိုင်သလားကျွန်တော်တို့သုံးသပ်လို့ရမှာပေါ့နော်အဲ့တော့ရေကောက်ပွဲတစ်ခုတည်းမဟုတ်ဘူးအခြေခံဥပဒေနဲ့မှပြဋ္ဌာန်းထားတဲ့နိုင်ငံရဲ့ဒီပါတီစနစ်တိဆောက်ပုံရဲ့ဒီရေကောက်ပွဲစနစ်ရဲ့ကိုချိန်ကုန်သုံးသပ်ပြီးရင်တော့ပါတီစနစ်ကိုပါတီတွေစုံနေမစုံနေကျွန်တော်တို့သုံးသပ်လို့ရမယ်လက်ရှိမြန်မာနိုင်ငံရဲ့ပဂတိနိုင်ငံရဲ့အခင်းချင်းအခြေအနေရပြောမယ်ဆိုလို့ရှိရင်ပါတီစုံစနစ်စီကိုတော့ကျွန်တော်တို့ဥတည်နေပြီလို့မြင်ရတယ်။တိုးတော်လည်းပဲပါတီစုံအတန်ဒီအကောင်းမောင်းတန်ဖြစ်လာဖို့ဆိုတာတော့ဟိုဆိုစနစ်တွေတခုတည်းတည်းမဟုတ်ဘဲနဲ့တကယ်ရက်တည်နေတဲ့ political actor တွေပါတီတွေရဲ့အခန်းကဏ္ဍကလည်းပုံပြီးအရေးကြီးတယ်လို့ကျွန်တော်ထင်တယ်။အဲ့ဒါဆိုလို့ရှိရင်ရွေးကောက်ပွဲစနစ်ကိုမပြောင်းမဲနဲ့လေမြန်မာပြည်မှာပါတီစုံဒီမိုကရေစီစနစ်ကိုတဖြည်းဖြည်းသွားလို့ရတယ်ဆိုတဲ့သဘောလားဆရာ။ဖြစ်နိုင်ရင်ရှိပါတယ်။ဘာကြောင့်လဲဆိုတော့ဒီမိုကရေစီဟာရွေးကောက်ပွဲနဲ့ချိန်ဆမှုရှိတယ်။ရွေးကောက်ပွဲနဲ့ချိန်ဆရင်တော့ဟိုရွေးကောက်ပွဲစနစ်တင်တဲ့ပတ်သက်ပြီးတော့တုံးနေတာကတစ်ကမ္ဘာလုံးမှာလည်း12မျိုးလောက်ရှိတာပဲ။အဲ့တော့ဟို FD ကျွန်တော်တို့ခုလက်ရှိတုံးနေတဲ့ Fast Pass တပုတ်ပဲဖြစ်စေ PR ပဲဖြစ်စေကမ္ဘာမှာနှစ်ခုစလုံးကိုတော့ကျင့်သုံးတယ်။ကျင့်သုံးတဲ့နိုင်ငံတွေမှာလည်းပါတီစုံဖြစ်နေတာတွေအများကြီးရှိပါတယ်။ PR အောက်မှာလည်းပါတီစုံဖြစ်တာတွေရှိတယ်။ Fast Pass တပုတ်အောက်မှာလည်းပါတီစုံဖြစ်နေတယ်။အဲ့တော့ကျွန်တော်ပြောချင်တာကပါတီနိုင်ငံရေးတွားနေတဲ့ political sorry ဒီရွေးကောက်ပွဲစနစ်တစ်ခုတည်းတည်းမဟုတ်ဖ ೇನೆ ပဂတိနိုင်ငံရေးအခင်းကျင်းနဲ့အခြေအနေတွေပြီးတော့နိုင်ငံမှာရှိနေတဲ့ political culture ရေပေါ့နော်အဲ့ဒါတွေကပိုပြီးအရေးကြီးတယ်လို့ကျွန်တော်ထင်တယ်အဲ့တော့ဆရာအဲ့ဒါကိုသဘောတူလားလက်ရှိစနစ်နဲ့ပဲပါတီစုံကိုကျွန်တော်တို့တွားလို့ရတယ်လို့ပြောရင်ဆရာသဘောတူလားမတူပါဘူးခင်ဗျာဘာလို့လဲဆိုတော့ကျွန်တော်မြန်မာနိုင်ငံအနေနဲ့ပြောတာပါဘာလို့ဆိုတော့ကျွန်တော်မြန်မာနိုင်ငံမှာကတိုင်းရင်းသားပေါင်းက135မျိုးရှိတယ်ပြည်နယ်က9ခုရှိတယ်နောက်ခုနကပြောတဲ့တိုင်းဒေသရဲ့ခုနှစ်ခုဆိုတော့ပြည်နယ်ခုနှစ်ခုမှာတိုင်းရင်းသားတွေကတကူတူရှိတယ်။အဲ့တော့အဲ့ဒီတိုင်းရင်းသားအနည်းစုတွေပါလာဖို့ဆိုရင်ကျွန်တော်တို့ဒီကိုရဲများသူအနိုင်ယူစနစ်နဲ့တွားမယ်ဆိုရင်တော့အများတန်းများတဲ့လူကနိုင်နေမှာပဲလေ။အဲ့ဒါကြောင့်မို့လို့စုံပြီးတော့ဝင်လာနိုင်ဖို့အားနည်းပါတယ်လို့ကျွန်တော်ပြောချင်ပါတယ်။ဟုတ်ကဲ့။ဆရာထပ်ပြောချင်တာရှိတာအဲ့ဒီဘက်မှာဒါနောက်ပိုင်းမှာဟုတ်ကဲ့နောက်ပိုင်းမှာပြောအဲ့တော့မြန်မာပြည်မှာဆရာလည်းသိပါတယ်ဆရာအဓိကစစ်ဘက်ရဲ့ဘက်ဆက်ဆံရေးကိုအများကြီးဆောင်ပေးလေ့လာခဲ့တဲ့ပညာရှင်ဖြစ်ပါတယ်အဲ့တော့အဓိကပြောနေကြတဲ့ point ပေါ့လေဒီမှာတယောက်မှဟို address မလုပ်သွားတော့ကျွန်တော်ပဲစပြီးတော့မှဆွဲထုတ်ပေးပါမယ်လွှတ်တော်ထဲမှာတက်မလို့သားကုစရယ်ဒီအများကြီး25ရာခိုင်နှုန်းရှိနေတဲ့အနေအထားမျိုးမှာ PR စနစ်ကိုကျင့်သုံးလိုက်မယ်ဆိုလို့ရှိရင်လွှတ်တော်ထဲမှာခဏပြောရဲတခြားဒီမိုကရေစီအင်အားစုတွေအားနဲ့သွားပြီးတော့မှလက်ရှိသွားနေတဲ့ဒီမိုကရေစီအပြောင်းအလဲကိုနှောင့်နှေးသွားနိုင်တယ်ဆိုတဲ့ယူဆချက်ရှိပါတယ်အဲ့ဒီပုံမှန်ဆရာဘယ်လိုယူဆပါလဲဟိုရေဘူးအားဖြင့်တော့ပေါ်ပါမှာဥဆုံးကျွန်တော်တို့အတိအမှပြူရမှာပေါ့နော်အဲလူနည်းစုတွေရဲ့အတန်တိုင်းသားတွေရဲ့ပါဝင်ပေါ့နော်သူတို့ရဲ့ကိုစားပြူနိုင်မှုဒါလက်ရှိစနစ်မှာအားနည်းနေတယ်ဆိုတာတော့ကျွန်တော်တို့အတိအမှပြူပါပါနော်ဆိုတော့ဒီ PR လို့ပါလို့ပြောတာလေအဲ့ဒီအားနည်းတဲ့အတွက်ကြောင့်အဲ့ဒီအတန်တွေကိုမြင့်တင်ခြင်းတဲ့အတွက်ကြောင့်ပို့ဖြစ်လာတာတနည်းပြောရင်ကျွန်တော်တို့အခွင့်အရေးတောင်းကပြောမယ်ဆိုလို့ရှိရင်လူများစုအခွင့်အရေးနဲ့လူနည်းစုအခွင့်အရေးပေါ့ဒီမိုကရေစီရဲ့သဘောမှာတော့လူများစုကဆုံးဖြတ်တာကိုတာခံမယ်။ဒီပြိုင်ထဲမှာပဲလူနည်းစုခွင့်ရေးကိုလည်းအကာအကွယ်ပေးဖို့လုပ်တယ်။အဲ့ဒီအကာအကွယ်ပေးနိုင်တဲ့နီလန်းတွေကတော့အားနည်းနေတာဆိုတော့ကျွန်တော်ပထမဦးဆုံးအသိမှတ်ပြရမယ်ပေါ့နော်။ဒုတိယတစ်ချက်က PR စနစ်လို့ပြောတဲ့အချိုးကျကိုစားပြုမှုစနစ်နဲ့သွားမယ်ဆိုလို့ရှိရင်ရေဘူးအားဖြင့်ကျွန်တော်ကတော့မြန်မာနိုင်ငံကိုဒီမိုကရေစီအကူပြောင်းနဲ့ကြည့်တယ်ပေါ့နော်။အကြီးအကူပြောင်းဘောင်ကဘောင်နည်းနဲ့ပြောရမယ်ဆိုလို့ရှိရင်စစ်နိုင်ငံရေးပေါင်ကျင်းသွားပြီးတော့အရက်ဘက်နိုင်ငံရေးပေါင်ချက်နိုင်ရင်ပိုကောင်းတယ်အဲ့တော့ကျွန်တော်မှတ်ချက်ကအချိုးကျကိုစားပြုမှုစနစ်ကိုလက်ရှိဖွဲ့စည်းပုံနဲ့လက်ရှိအခြေအနေထဲမှာကျွန်တော်တို့က
ကျင့်သုံးလိုက်မယ်ဆိုရင်စစ်နိုင်ငံရေးပေါ်ချက်ရရောက်သွားမလားချော့ရရောက်သွားမလားเนาะအဲကျွန်တော်မြင်ရဆိုလို့ရှိရင်တော့အဲ့လိုကိုစားပြုမှုစနစ်ကိုသွားမယ်ဆိုလို့ရှိရင်တတ်မတော်ရဲ့အခန်းကဏ္ဍကနိုင်ငံရေးမှာပိုပြီးအရေးပါလာမယ်အဆုံးဖြတ်ပေးနိုင်တဲ့ဟာကိုရောက်သွားမယ်ဒါမှမဟုတ်စစ်ပေါ်ကိုချက်တဲ့ဒါမြန်မာနိုင်ငံကကူးပြောင်းတဲ့မကောင်းဘူးလို့ကျွန်တော်ထင်တယ်เนาะဒါကြော
ပြောတာပါဆိုရင်စစောကဆရာလူကိုလက်ပြောတဲ့လက်ရှိစနစ်နဲ့ပဲဆရာပြောနေတဲ့မိုင်နော်ရီရိုက်ပေါ့နော်လူနည်းစုတွေရဲ့အခွင့်အရေးကိုရအောင်ဒီစနစ်ကပဲဖန်တီးထားတာလားဒါမှမဟုတ်ဘယ်လိုအခြေအနေကြောင့်လို့ဆရာပထမပြောတဲ့တိုင်းနာအခွင့်အရေးတွေမရသေးဘူးလို့ပြောတယ်ဘာဖြစ်လို့ ရဲ့ခွင့်ရင်းတဲ့ပတ်သက်ပြီးတော့အများစုဗမာလူမျိုးကနေမှကိုစားပြုတဲ့နေရာမဆုံးဖြတ်နိုင်တဲ့ပြတ်ထမ်းချက်တွေလိုအပ်တယ်เนาะအဲ့ဒါမျိုးတွေကလက်ရှိစနစ်အတွင်းထဲမှာပဲကျွန်တော်တို့ပြတ်ထမ်းသွားလို့ရနိုင်တယ်လို့ထင်တယ်မူဝါဒရေးရပိုင်းမှာလည်းတိုင်းသားလူနယ်စုတွေအတွက်စဉ်းစားပေးတဲ့မူဝါဒတွေကျွန်တော်တို့ချမှတ်ဖို့လိုအပ်တယ်เนาะဒါတွေကလုံနိုင်တယ်လို့ကျွန်တော်ထင်တယ် ဆိုတော့ဆရာပြောသွားတဲ့မြန်မာပြည်ကတိုင်းသားလူမျိုးတရားသုံးဆယ်ငါးမျိုးပေါ့လေဒါအရေးအတွက်ကတော့ညင်ညာကုန်ကြမှာပါအကြံမြင်ပြောရင်ကျွန်တော်တို့တရားပတ်လည်ရှိတာပေါ့နော်အဲ့တော့တရားပတ်လည်မှာဆိုလို့ရှိရင်အမြဲတမ်းဒီစနစ်ကိုသုံးလို့ရှိရင်တိုင်းသားတွေရဲ့အတန်ကအမြဲတမ်းကြောက်နေမှာပဲဆိုတော့ဆရာအကူမရှိပါအဲ့ဒါဆရာသဘောမတူဘူးလားမတိုင်းသားတွေကကြောက်နေမယ်ဆိုတာထဲတိုင်းသားတွေရဲ
ဒီကကျွန်တော်စဉ်းစားနေတာကโอเคကျွန်တော်တို့ဘယ်လိုအကောက်အွယ်ပေးမလဲစဉ်းစားဖို့လိုအပ်တယ်ဒါအလေးနဲ့ထားပြီးလုံးတဲ့နဲ့လုံးလို့ကျွန်တော်ထင်တယ်လက်ရှိစနစ်တွေတော့စဉ်းစားရပေါ့နော်တကယ်လို့ လက်ရှိဖွဲ့စည်းရုပ်ချုပ်ဘုံခြေခံဥပဒေထဲမှာဆိုရင်တော့လက်ရှိအခြေအနေမှာရင်းကောက်ပွဲစနစ်နဲ့ပဲသွားမှစစ်ဘောင်ကိုကျွန်တော်တို့ကချဲ့လို့မရတဲ့ဟာဖြစ်ရမယ်ဖြစ်နိုင်တယ်ဒါကလက်ရှိဖွဲ့စည်းဘုံကနေပြတ်ထန်းထားတဲ့ပြတ်ထန်းချက်လို့ကျွန်တော်ကတော့အဲ့လိုပဲထင်တယ်ဆရာအဲ့ဒါဘယ်လိုယူဆလဲဆရာတကယ်တော့လက်ရှိဖွဲ့စည်းဘုံကလည်းအခမ်းအနားမှာပေါ့နော်သူကပြီးထားတ
န်လွတ်တော်တွေမှာပေါ့တိုင်းရင်းသားအနေနဲ့ဆန်တဲ့ပေါ့ဥရီပြုမှုတွေတိုင်းရင်းသားရဲ့အခွင့်အရေးတွေကိုပြည်နယ်လွတ်တွေတော့ဘလောက်ပဲလှုပ်ထားနိုင်ပြီလဲပေါ့ဘယ်လိုလုပ်နေကြပြီလဲဆိုတာကျွန်တော်အတိအကျသိလို့မရအောင်လှုပ်တာလဲတိတ်မတွေ့ဘူးပေါ့နော်အဲ့တော့ပြည်တော်စုလွတ်တော်လို့ခေါ်တဲ့ကျွန်တော်တို့ဒီပြည်သူလွတ်တော်မှာတော့ခုနကပြောလို့ပေါ့တိုင်းရင်းသားတွေအတွက်ကောတောင်သူများတွေအတွက်ကောကာဝယ်ပေးနေတဲ့ဥပဒေတွေနောက်တစ်ခုကသူတို့ရဲ့အတန်တွေထွက်လာအောင်နောက်ပိတ်ဆုံးကျွန်တော်တို့ဒီပေါ့သူတို့ပါဝင်လာဖို့အတွက်ပေါ့ဒီရွေးကောက်ပွဲစနစ်ကအစကျွန်တော်စဉ်းစားတဲ့အဆင့်ကိုပြည်တော်စုလွှတ်တော်ပေါ့ပြည်လူလွှတ်တော်တွေမှာလှုပ်တာကိုတွေ့ရတယ်ဒါမှမဟုတ်ပြည်နယ်နဲ့တိုင်းဒေသကြီးလွှတ်တော်တွေရဲ့သူတို့ရဲ့ share လုပ်ပိုင်권ဆိုရဲ share power အဲ့ဥစ္စာတွေကိုဟိုပေါ့ထိထိရောက်ရောက်တုံတာမတွေ့ရသေးဘူးဒါကြောင့်မို့လို့ဒီစနစ်တစ်ခုနည်းနည်းကသူကပေးထားပြီးသားပေးထားချက်ပေါ့ဒီစနစ်ကပေးထားချက်အရာဆိုရင်တော့ကျွန်တော်ကတိုင်းရင်းသားတွေခုနကဆရာပြောရသလိုပဲတိုင်းရင်းသားတွေရဲ့စုံဖြတ်ချက်ပါဖို့လိုရဲဆိုရင်တော့တိုင်းရင်းသားတွေကဒီထက်ကိုဝင်ပြီးတော့သူတို့ရဲ့လိုအပ်တဲ့ဥပဒေတွေကိုပြုပြင်ပြီးတော့စုံဖြတ်ချက်တွေချနိုင်ဖို့အရေးကြီးတယ်။ဒါကြောင့်မို့လို့တိုင်းရင်းသားလူနည်းစုတွေဒီလွတ်တော်တွေရောက်အောင်ဆိုတဲ့ဒီစနစ်ကိုကျွန်တော်ကျင့်သုံးဖို့ပြောနေတာ။ဆရာဦးမောင်ဆိုတိုင်းရင်းသားဘက်ကိုရောက်လာတော့ဆရာဘက်ကိုရောက်လာတော့ဗောလေ။ဆရာပြောနေတဲ့ဟာတိုင်းရင်းသားအခွင့်အရေးတွေပို့ဖို့ရလာဖို့ဆိုလို့ရှိရင်ရွေးကောက်ပွဲစနစ်ကိုပြောင်းဖို့လိုတယ်။အဲ့ဒါဆရာဘယ်လိုသဘောရလဲဆရာ။တိုင်းရင်းသားတွေရဲ့ကိုစားပြုမှုနဲ့အတန်ကိုချစ်ကျင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကရွေးကောက်ပွဲစနစ်ကိုတော့ကျွန်တော်စဉ်းစားဖို့လိုအပ်မယ်လို့ထင်တယ်။ကျွန်တော်ဥပမာအဖြစ်ကျွန်တော်ရှမ်းပြည်နယ်မြောက်ပိုင်းနှခမ်းမြို့နယ်ကိုကြည့်မယ်ပေါ့နှခမ်းမြို့နယ်ကလူရေ3000ကျော်လောက်ရှိပါတယ်အဲဒီမှာရှမ်းလူရေက4000ကျော်လောက်ရှိပြီရှမ်းအများတယ်အဲ့တော့ပိုး sorry တန်းပလောင်လူရေက4000နီးပါးရှိတယ်သူကတော့ဒုတိယအများဆုံးပေါ့အဲ့တော့ကျန်တဲ့လူရေလည်း9000-10000ပေါင်းဝင်လူရေလည်းရှိတာပေါ့ဒါပေမဲ့အဓိကလူရေနှစ်ခုကသူတို့ပဲရှမ်းနဲ့တန်းပလောင်နဲ့အဲ့တော့ရေကောက်ပွဲ2015ရေကောက်ပွဲရက်လက်ကိုကြည့်တော့အခါကျတော့ဘယ်သူကနိုင်သွားလဲဆိုတော့လူရည်များလည်းရှမ်းမနိုင်ဘူး
ตั้งบลองปาร์ตี้ TNP ปาร์ตี้อ่ะနိုင်သွားတယ်။ဘာဖြစ်လို့လဲဆိုတော့ဒီနေရာတွေအဲ့ညွန့်နေတွေမှာကျွန်တော်မြန်မာပါတီတွေပြီးခိုင်းဖြူရော NLD ရောနှစ်တောင်းနှစ်ထောင်မဲကွဲသွားတော့တန်ပါဒီကိုမဲတောင်းတထောင်စီသွားတယ်မဲတောင်းတထောင်စီသွားတဲ့ခါကျတော့နှစ်တောင်းနှစ်ထောင်ကမဲကွဲသွားတော့တန်ပါဒီကြတော့မဲနှစ်တောင်းအတိကွက်တိသူ့ပါတီပဲသူဝင်သွားတယ်အဲ့တော့လူရဲအရှမ်းများတယ်ကိုစားပြုမှုရဘယ်ထွက်လဲဆိုတော့တန်ပါဒီပါတီရထွက်လာအဲ့မှာကျွန်တော်တို့ကဘာပြန်စဉ်းစားဖို့လိုလဲဆိုတော့ကျွန်တော်တို့ရွေးကောက်တင်မောက်တဲ့ကိုယ်စားလှယ်ဒီကျွန်
ကျွန်တော်တို့ကလည်းအဲ့ဒီကိုစားပြုမှုနဲ့အတန်ကိုချစ်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်မြန်မာနိုင်ငံအနေနဲ့ပြောတာပါမလို့ဆိုကျွန်တော်မြန်မာနိုင်ငံမှာကလူတယောက်ကကိုစားပြုမှုမပေါ်လာလူကြီးတယောက်ကကိုစားပြုမှုမပေါ်မှာအဲ့ကျွန်တော်တို့အဲ့ဒီနန်ခမ်းနယ်မြန်သချင်းဆိုင်မှာကျွန်တော်ရွှေလီစွာရှိတယ်ဒါတရုတ်ပြည်ပိုင်းနယ်ပေါ့နော်ရွှေလီမှာလည်းလူပြန့်ရှမ်းနေတယ်တောင်ဝါကချင်
ကျွန်တော်တို့ပူတဲ့ကွယ်အောင်ဆိုရင်မရှိဘူးအဲ့တော့ရေကောက်ပွဲစနစ်နဲ့သွားတဲ့ခါကျတော့ခုနလူကြီးမတင်းဖြေးနဲ့လူမျိုးတစ်မျိုးမှာခုနလူရှမ်းကလည်းတပါတီးတဲ့ညညွတ်သွားရင်ရှမ်းမြန်ရနိုင်နေမှာဒီဥစ္စာဘုတ်ကသူက2000နှစ်ဆောင်ရှိတယ်။နော်ဟိုတန်းပါတန်းပါတီက2000မှာရှိတယ်။သူကတော့ရှမ်းပဲမြန်နိုင်နေမှာသဘောရှိတယ်။အဲ့တော့ကျွန်တော်တို့ကဒီပြဿနာကိုဖြေရှင်းဖို့လိုစဉ်းစားမ
ကိုစားပြုမှုဘလို့စဉ်းစားမလဲဆိုတော့ကျွန်တော်စဉ်းစားဖို့လိုတယ်အဲ့တော့စဉ်းစားမယ်ဆိုရင်ခုနအချိုးကျကိုစားပြုမှုစနစ်ကဘဝပြည်နဲ့တင်းတော်မလားတိုင်းသားလူမျိုးစုတည်သားမှာတင်းတော်မလားဆိုစဉ်းစားဖို့လိုတယ်ဒီနေရာမှာလည်းဒါလူပြောလိုက်လို့ကျွန်တော်ဒီလိုပြောလိုက်လို့ဘဝပြည်တပြည်လုံးမှာဒီအချိုးကိုစားပြုမှုစနစ်ကျင့်သုံးမှုလိုအပ်တယ်လို့ထင်တယ်လိုအပ်တယ်လို့ကျွန်တော်ပြောတာမဟုတ်ပါ
ဟဲ့ဒီကနဲ့မေမြသူနိုင်ယူစနစ်နဲ့သွားတယ်တရား50ပြည်နဲ့သွားတယ်အဲ့တော့ကျွန်တော်တို့ကစဉ်းစားသင့်တဲ့ဟာတွေရှိတယ်ဆိုတာကိုကျွန်တော်ပြောချင်တာပါအဲ့ဒါဒီသားလေးနဲ့ပတ်သက်အဲ့တော့ဆရာတို့ညဒီပိုင်းကြောက်ပြောသွားတဲ့ point ဘယ်လိုသဘောရလဲဟိုကျွန်တော်အဓိကစဉ်းစားစီချင်တာကကျွန်တော်တို့အခုဆိုရင်လူနည်းစုခွင့်ရတိုင်းနာခွင့်ရလို့တည်ပြီးစဉ်းစားတာပေါ့တော်တော်ရုပ်ောက်ပွဲတွေန
ဘယ်စနစ်ကိုကြီးသုံးမယ်လို့စဉ်းစားတဲ့အခါမှာဘယ်သူခွင့်ရေးအတွက်လို့စဉ်းစားရမျိုးမဟုတ်ဘူးမဲပေးခွင့်ရှိတဲ့သူအားလုံးရဲ့မဲတွေဟာကိုစားပြုမှုဘယ်လိုပြောင်းလဲလို့ပဲစဉ်းစားတာဟိုကျွန်တော်တို့ကဟိုပြီးတော့မှဒါအဲ့ရွေးချယ်လိုက်တဲ့စနစ်ကဘာဖြစ်နိုင်ခြေရှိလဲဥပမာပြီးအားဆုံးလို့ရှိရင်လူနည်းစုကိုစားပြုမှုတွေအတန်နေပိုဖြစ်နိုင်ခြေဖြစ်နိုင်ခြေလို့ပဲပြောတာသူအဲ
메리고 블루 카운티 로드로 고자비무 블루 초장 센나들 다베 센나라 또 아니 나우터 뿌비로 나이더마 자로 바 센나라 소리 다 가바르마 오 데모크라시 찐동네 나이가 나이가 유럽 퍼센트는 빠대 아니네 나우칸 센나라 카마 트루의 나이가 이쪽이 뭐 아니네 빠래 다 쇠군야래 두라이 번호 과정에서 엘루 센나비마다 베스니고 동인어 가루 루진의 폴리티케 아우간보 그냥 트와나이네 소라며 다 나이더마네 센나라 게이사로 저는 미나 뼈인어 다정 유체지아리야 저는 오타임비마 저는 တဘောတရားအရာပြောမယ်ဆိုရင်ကျွန်တော်အနေနဲ့တကူးတဲ့အနေနဲ့ဖတ်ဖတ်စပိုးစ်လေကျွန်တော်ပြသနာမရှိဘူးပြီးအားလေကျွန်တော်တို့ပြသနာမရှိဘူးကျွန်တော်တို့တို့ပြသနာရှိတာလက်ရှိရှိနေတဲ့ ဒီနှစ်ခုရှိနေတဲ့ပြဆိုရင်စောစောပြောတဲ့လူနည်းစုခွင့်ရည်တွေ interest group တွေရဲ့ခွင့်ရည်တွေအများကြီးရသွားမယ်ဒီ fundamental right နှစ်ခုကိုအကျိုးပြုနိုင်တဲ့ရုပ်ကပ်ဆက်နေမျိုးကိုစဉ်းစားတာကဟိုလက်တွေ့ကိုကြားတယ်လို့ကျွန်တော်ထင်တယ်ဒါကြောင့်ကျွန်တော်ကတော့လက်ရှိရှိနေတဲ့နိုင်ငံရေးအခြေအနေပေါ်မှာမူတည်ပြီးတော့ပဲရုပ်ကပ်ဆက်နေကိုစဉ်းစားတာကိုပို့ပြီးတော့သဘောကျတယ်ပေါ့နော်အဲဒါကြောင့်
တွေးရမယ်အခြားချက်တွေအများကြီးရှိနေသေးတယ်ပေါ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တွေးကြရတယ်အများကြီးတော့ရှိပါသေးတယ်ဆိုတော့ကိုစားပြုမှုအကြောင်းပြောလို့ရှိရင်ကျွန်တော်တို့ကျွန်တော်တို့စင်ကန်စာတွေလိုက်ကြည့်ရင်သိပါတယ်ဥမာဆိုတော့ကျွန်တော်တို့ဒီပွဲမတိုင်ခင်မှာလဲကျွန်တော်တို့ပြောခဲ့ကြပါတယ်ဒီမဲအရေအတွက်ပြောလို့ရှိရင်အကြီးဆုံးပါတီကိုဆရာတိုင်းသားပုဂ္ဂိုလ်ပြောနေတာတိုင်းသားပါတီ
ကိုစားပြုမှုမှာလည်းဒါပါလဲဆိုတဲ့မိကုန်းလည်းတခုရှိတာပါဒါတော့ဒီရွေးကောက်ပွဲစနစ်ရဲ့အားနည်းချက်တခုကျွန်တော်တို့ပြောနေတာပါဒါကြောင့်လဲနောက်ထပ်ရွေးကောက်ပွဲစနစ်တွေမလိုအပ်ဘူးလားလိုအပ်သေးသလားဆိုတဲ့မိကုန်းနဲ့ပေါ်လာဒါမှမပြုအချိန်မှာလိုအပ်သေးလားမလိုအပ်ဘူးလားဆိုတဲ့ဟာကိုတော့ကျွန်တော်တို့ပြန်ပြီးတော့မှဒုတိယပိုင်းကျရင်ပြန်ဆွေးနွေးပါမယ်ခင်ဗျာ မြန်မာနိုင်ငံမှာကျင်းပပြည်စည်းခဲ့တဲ့2010နဲ့2015အထွေထွေရွေးကောက်ပွဲတွေမှာထောက်ခံမဲ့အများဆုံးရယူကအနိုင်ရစနစ်ဖြစ်တာကြောင့်ပါတီကြီးတစ်ခုကပဲလွှမ်းမိုးမှုရှိခဲ့ပါတယ်ပြီးခဲ့တဲ့2015အထွေထွေရွေးကောက်ပွဲမှာဆိုရင်လက်ရှိကျင်းသုံးနေတဲ့မက်စနစ်ရအနိုင်ရယူဆဒီပီပါတီကထောက်ခံမဲ့အများဆုံးနဲ့အစိုးရတရက်ဖွဲ့ခဲ့သလို2015အထွေထွေရွေးကောက်ပွဲမှာလည်းလက်ရှိအစိုးရဖြစ်တ
Tajabai lashi jendau nere yuegao bwa sene go Choja guzabiu sene ne saa thoo tene sore achan piuja doya Lame natao nasa yuegao bwa niga lara ne amya thabo lara doya baare Niza zong bjo ya yin Lashi naya baadi pire NIDA diga taikan baadi pire Kirangzu jakaan yine pumbio yi baadi okra udan tiga Lashi jendau nere Naindu gong yu sene ne yama A choja guzabiu sene go jendau Pimne loede lo akune satema lama jema kere USDB boho gomri siwe ma pio ja kebare. Tiro choja guzabusne suraga. Shuga webba di kuha, nanangano dina damamo dida daku drema yashide meye dra susu bango. A choja vihlodo drema guzale uye a choja selo nine sane mu pibare. Disnego democracy dinine now nine at choma jendo nebare. Shalagaro. Lut Ujensi and Mary go at Tija Kuzap Junina job, parting a lyrica satlodo drama near Yalabi, Joyce Sugwene, Yashi Sivare. Tabi met Pamale, a choja Kuzabusnea, Democracy a drink Gubianca Zane, Padae Lumu Bionari, Shinid, Chine Mumaro, Sonya Badi Drigo, Nea Pedro Piaduana Lut, D Tabu Lurelo, Soyan Tanregales Shinivare. ကျွန်တော်တို့ဒီနေ့ဆွေးနွေးနေတာကတော့လက်ရှိကျင့်သုံးနေတဲ့ရွေးကောက်ပွဲစနစ်ကိုပြောင်းတင်သလားအချိုးကျကိုစားပြုစနစ်လို့ခေါ်တဲ့ပြည်အစနစ်ကိုကျွန်တော်တို့စဉ်းစားတင်သလားဆိုရဲကောင်းစင်နဲ့ကျွန်တော်တို့ဆွေးနွေးနေကြတာဖြစ်ပါဒီပွဲမှာကတ်တုံးရေးဆွဲပြမှာတော့ကတ်တုံးဆရာစိုးတော်တာဖြစ်ပါခင်ဗျအဲ့တော့စိုးတော်ကျွန်တော်တို့အစဉ်တရင်ပြပို့ချက်မှာပါပါတယ်ကျွန်တော်တို့ကတိုင်းသား
ပါတာကြီးပြဿနာတွေလို့เนาะအများကြီးပေါ်ခဲ့ပါတယ်ပေါ်ခဲ့တဲ့ခါကျတော့ဒီအချိန်နေမှာဒါကြီးကျင့်သုံးလိုက်လို့ရှိရင်ပြာကသူကကောက်လို့တာကိုအကုန်လုံးခဏလို့ဟိုအဆုံရောက်ပါတီတွေလွတ်တော်တွေဝင်လာပြီးတော့မှလွတ်တော်ကြီးကအဆုံရောက်အတန်းတွေလွှမ်းသွားနိုင်မလားဆိုတဲ့စိုးရိမ်တော့ကလည်းရှိပါတယ်အဲ့ဒါကိုဆရာဘယ်လိုမြင်ပါလဲအဲ့ဒါကပြာမှာကသူကစစ်တမ်းနေရှိတယ်သူနီးနေတယ်ရှိတာပေါ
ပါနှိမ့်နိုင်ဆွေးနွေးပြီးတော့မှဘယ်နေရာမှာတော့ဘယ်လိုကျင်သုံးသင့်နေဆိုရဲစနစ်ကိုသွားတဲ့အခါကျတော့အဲ့ထရက်ကိုနဲ့ဖြတ်ချလိုက်နေပဲခုနကအစွန်ရောက်ဒီခုနှစ်နေရာရောက်လာကိုနီလန်နေပါတယ်ဘာလို့လဲဆိုတော့ဟိုဘဥပမာပေါ့ဗျာဆရာကိုင်းနှုံးဆိုရင်လူတစ်တောင်ရှိတဲ့နေရာမှာလူတစ်ထောင်လောက်ကတော့ဟိုအစွန်ရောက်ကိုမဲပြီးမှာမဟုတ်ပါဘူးဒါဒါဟိုဘသူ့ရဲ့ ဒီတဲ့ချာချာပညာရှင်တွေနဲ့ဒီချာလုံးမဲ့ဆိုရင်တော့ဒါဆုံးရောက်ဖို့ဆိုတဲ့ကိစ္စကတော့ကျွန်တော်တို့ပေါ့ဟိုဆိုရင်တုံနာပဲဖြစ်ပါလိမ့်မယ်ဆရာဘယ်လိုသဘောရလဲဆရာဒါဖြစ်လေဖြစ်တာရှိလားဆရာညီမကြီးအတွက်ရော
ဒါစဉ်းစားတဲ့နေကိစ္စလားဟုတ်ပထမတစ်ချက်ကတော့ဟိုနိုင်ငံရေးအမြင်အားလုံးကိုတရားဝင်ပြောဆိုပိုင်ခွင့်နေရပေးတာအကောင်းဆုံးပါပဲနော်ဒါတစ်ခုပေါ့နော်ဒါပေမဲ့အဲ့ဒါကရွေးကောက်ပွဲစနစ်ပြောင်းဖို့အတွက်အဓိကစဉ်းစားကြတယ်လို့ကျွန်တော်မထင်ဘူးအသာအနာကစဉ်းစားကြတယ်လို့ကျွန်တော်ထင်တယ်အမှလက်ရှိအနေအထားမှာကျွန်တော်တို့ပြီးခဲ့တဲ့လူထုထောက်ခံမှုရာခိုင်နှုန်းနဲ့ပြန်ကြည့်မယ်ဆိုလို့ရှိရင်နာသွားမှာကတိုင်းရင်းသားတွေပဲတိုင်းရင်းသားတွေရဲ့လူထုထောက်ခံမှုကလူဥယျာဉ်ချိုးစားနေဆိုစနစ်ရာခိုင်နှုန်းပတ်ဝန်းကျင်မှာရှိတယ်အခုလွတ်တော်မှာနေရာရထားလိုက်နေရာအားဖြင့်အထက်လွတ်တော်နဲ့အောက်လွတ်တော်ပေါ့နော်မှာလည်းစနစ်ရာခိုင်နှုန်း73ရာခိုင်နှုန်းပတ်ဝန်းကျင်ရှိတယ်ဒါပေမဲ့တကယ်တမ်းစနစ်ရာခိုင်နှုန်းကကျွန်တော်ကိုစားပြုလိုက်မယ်ဆိုရင်သူကစနစ်ရာခိုင်နှုန်းမဖြစ်တော့ဘူး။ဒါဆိုတက်က25ရာခိုင်နှုန်းယူသွားတယ်ကြောင့်သူက9ရာခိုင်နှုန်းဆင်းသွား။အနာဆုံးနားမယ်တိုင်းရင်းသားနားဒုတိယ NLD နားမယ်။ NLD ကအခုလူလူထောက်ခံမှုက59 60ရာခိုင်နှုန်းမှာရှိတယ်။ဒါပေမဲ့သူကလွတ်တော်မှာ60ရာခိုင်နှုန်းမရနိုင်။ဘာလို့လဲဆိုရင်ခုန25ရာခိုင်နှုန်း55ရာခိုင်နှုန်း25ရာခိုင်နှုန်းတက်ကယူထားတဲ့ကြောင့်ဓတမ85နဲ့မြောက်လိုက်မယ်ဆိုလို့ရှိရင်သူက55ရာခိုင်နှုန်းဆင်းသွားသူက15ရာခိုင်နှုန်းလာဘယ်သူသားမလဲ USTP ကအခုလောလောဆယ်မှာ23ရာခိုင်နှုန်းကနေ29ရာခိုင်နှုန်းကြားထဲမှာသူကမဲရတယ်အဲ့တော့ထားလိုက်ပေါ့25ရာခိုင်နှုန်းဆိုရင်သူက19 20ရာခိုင်နှုန်းသူကရတက်ကဟာနဲ့ပေါင်းလိုက်ရင်သူက42ရာခိုင်နှုန်းရအတိတ်ပဲကသူ့ရဲ့ထောက်ခံမှုက23ရာခိုင်နှုန်းရပြီမဲ့လို့သူဒီ42ရာခိုင်နှုန်းတက်နဲ့ပေါင်းတာရတော့ကြောင့်20ရာခိုင်နှုန်းသူကပူသားမယ်ဒါကြောင့်မို့ဦးသန်းထေးကပြောတာသူသားမှာမို့လို့ပြောတာအဲ့ဒါကြောင့်မို့လို့ proportional ကိုသွားမယ်ဆိုရင် NLD ဒီအချိုးကျနာမယ်တိုင်းရင်းသားတွေနာမယ်အထိပ္ပယ်ကဘာလဲပြည်သူအများစုနာမယ်ဒါပါပဲဟုတ်လားဆရာအဲ့လိုရှုတော့ကပြောရင်ရောဟုတ်လားဆရာဟုတ်ကျွန်တော်တို့ကဒီမှာရှုတော့အမျိုးမျိုးကြည့်တဲ့အခါမှာခုနကကျွန်တော်ပြောသူပေါ့တိုင်ရင်သားတွေဘက်ကနစ်နာတာတွေကတစ်ခုလုံးကြည့်ရတဲ့ဇေပိုင်းကြည့်တာနဲ့တော့မတူဘူးပြ။ဒါကြောင့်မလို့ကျွန်တော်ပီအာကိုတန်တဲ့ဂရိုင်းပြည်လုံးကျင့်သုံးတဲ့အမြင်မှမရှိပါဘူး။ဥပမာရှမ်းရှိမှာကြည့်လိုက်လို့ရှိရင်ရှမ်းရှိမှာသူကရှမ်းက2,600ရှိတယ်။လာကူက3,600ရှိတယ်။နော်ဝါနဲ့အခါလူမျိုးက3,000ပေါင်ဝင်ကျင်နေရှိတယ်။အဲ့တော့အဲ့မှာကျတော့သူကကြန့်ခိုင်ရင်းနဲ့ energy အားကောင်းတယ်အဲ့တော့မဲ2015ရွေးကောက်ပွဲရက်လိုက်ရကိုကြီးလိုက်မယ်ဆိုလို့ရှိရင်ဘလို့ဖြစ်သွားလဲဆိုတော့မဲရတာကကြက်ခိုင်ရအများဆုံးရတယ်မျိုးသားလွတ်တော်တနေရာရတယ်ပြည်သူလွတ်တော်6နေရာရတယ်ဒီပြည်နယ်လွတ်တော်12နေရာရဆို19နေရာရတယ်အန်အေရီကမျိုးသားလွတ်တော်တနေရာရတယ်ပြည်သူလွတ်တော်3နေရာရတယ်ဒီပြည်နယ်လွတ်တော်6နေရာရတယ်ဆိုတော့10နေရာရတယ်နော်ဒါပေမဲ့မဲဘုတ်ကိုပြန်ကြီးလိုက်တဲ့အခါကျတော့အန်အေရီက9000ကျော်အဲ့ဒါ9000ကျော်မှာ9000တော်တော်လေးကျော်တယ်။ကြက်ခံရ9000ဆုံးဆုံး energy နဲ့နေတယ်။ဒါမဲ့သူအမတ်ရေဖြစ်တော့သူအများကြီးရ။နော်9000ဆုံးဆုံး။ကြံတဲ့9000ကျော်ပါအရွေးမခံ။ဆိုတော့ဒီရှမ်းတိုင်းသားပါတီတို့ဒီအခါတိုင်းသားပါတီတို့လာဟုတ်တိုင်းသားပါတို့သူတို့ရဲ့ကုစားပြုမှုကပျောက်သွားတယ်။အတန်လည်းပျောက်သွားကုစားပြုမှုလည်းပျောက်သွားတယ်။ဒါမဲ့မှာဒီရှမ်းရှိမှာထူးခြားတာတစ်ခုကဘာရှိလဲဆိုတော့လာဟုတ်တို့အခါတို့ဒီကိုယ်ဝန်အုပ်ချုပ်ရေးဒေသမရဘူး။သူလူကြီးတသိန်းကျော်ပဲ။အဲ့တော့ဆိုတော့တိုင်းသားကြီးကဝန်ကြီးပေးတယ်တန်းသားရဲ့ဝင်ကြီးဝင်းပြိုင်တဲ့ခါကျသဘုတ်ကစုသွားတယ်။သူကဘာဖြစ်လဲဆိုတော့ခုနကပီယာစတင်လို့ပီယာလို့ပဲစုသွားတယ်။တို့ရင်းနေသူကသူတို့ပါတီတွေကအနိုင်ရတယ်ခွန်လုံးအဲ့မှာ။သူကကြက်ခိုင်ရဲ့မနိုင်အနေဒီလည်းမနိုင်။ခုနတခုလုံးကကြက်ခိုင်ရဲ့နိုင်တာဝို့။ကြက်ခိုင်ရဲ့နိုင်တယ်အနေဒီကနိုင်တယ်။ဒါမဲ့သူတန်းသားလူမျိုးဘုတ်ကသွားတဲ့ခါကျတော့လာဟုကလည်းလာဟုဖွံ့ဖြိုးတိုးတက်ရေးပါတီကနိုင်တယ်အခါလည်းအခါမျိုးသားဖွံ့ဖြိုးတိုးတက်ရေးကနိုင်တယ်။အဲ့တော့ကျွန်တော်တို့ကဘာကြည့်လဲသူတို့ကလည်းဘာပြောလဲဆိုတော့သူတို့ကလွတ်တော်မှာပြောရေးဆိုဝင်ရှိတဲ့နေရာလိုချင်တယ်စကားပြောခြင်းသူတို့မှနေရာမရှိဘူးဖြစ်တယ်အဲ့တော့ဒီလိုနေရာမျိုးတွေကျွန်တော်တို့စဉ်းစားပေးဖို့လိုတယ်ဆိုတော့ဒီအချိုးကျ PR စနစ်ပေါ့အချိုးကျကိုစားပြုမှုစနစ်2012တုန်းကကျွန်တော်နားလေတာကဒီဒေါက်ခင်ဝမ်းကြည်တို့တင်တဲ့အဆိုမှာသူကဆရာအဓိကတိုင်းသားဒေသမှာ PR စနစ်ကိုစဉ်းစားတင်တယ်ဆိုတော့ပိုင်းကိုပြောနေတာဒေါက်ခင်ဝမ်းကြည်တို့တင်တဲ့အစီအမှာတော့ကျွန်တော်သိတာ2012တုန်းကကျတော့သူကတိုင်းသားဒေသကိုခြံပြီးတော့မှတိုင်းဒေသကြီးတွေမှာ PR စနစ်ကိုစဉ်းစားတင်တယ်ဆိုပြောင်းမြန်များဖြစ်နေဒီဥစ္စာကဘလိုများစဉ်းစားချက်တွေများရှိလဲဘောစောစောလို့ဆရာပြောသလိုနိုင်ငံရေးအကျိုးအမြတ်ပုံမှာစဉ်းစားသလားတောင်းပန်တိုင်းသားအခွင့်အရေးပုံမှာစဉ်းစားသလားဆိုရဲစဉ်းစားချက်တွေပေါ်လာတော့ဗောဆရာကြီးကျွန်တော်တို့ကနိုင်ငံရေးသမားတွေကဆရာစောစောလည်းပြောတယ်နိုင်ငံရေးအပေါ်မှာစဉ်းစားကြတာများနေတယ်ဗောလေကျွန်တော်တို့ကဒီတိုင်းသားအခွင့်အရေးဆိုရဲဘက်ကိုမစဉ်းစားဘဲနဲ့လေကိုများများနိုင်ဖို့ပဲစဉ်းစားလို့မျိုးဖြစ်နေတာပြည်မပြည်နိုင်ငံရေးကဘလိုများဖြစ်နေလဲ
อืมอะไรเราคุณน่ะပြောသူတော့ကိုယ့်ရဲ့ကျိုးစီးပွားဘုံမူတီးနိုင်ငံသားတွေကစဉ်းစားလေးရှိတယ်လို့ဆရာပြောသွားသူလို့ပါအဲ့တော့ကျွန်တော်တို့ဒီတိုင်းသားကျိုးစီးပွားရကြည့်မယ်ဆိုလို့ရှိရင်တော့တိုင်းသားတွေကိုစားပြုမှုရကြည့်မယ်ဆိုဒီနယ်တွေမှာကျင်းပတက်ပါတယ်အဓိကတော့ဆရာပြောသူလို့မနာပါဘူးခုနကဗုဒ္ဓကြီးလိုက်မနာဘူးအဲ့ energy တော့သာသွားနိုင်သေးတယ်အဲ့ energy မှာဆိုလို့ရှိရင်ဟိုကြည့်ဘူးကအဖြစ်တော့လက်ရှိစနစ်မှာလက်ရှိစနစ်ကိုအနေနဲ့ရထိုင်နေတယ်ဘာလို့သူသာနေလို့တော့သူက 60ရာခိုင်နှုန်းလူထုထောက်ကမှုရှိတယ်နေရာကြတော့သူက80ရာခိုင်နှုန်းရတယ်ရတယ်ဆိုတော့သူကဟုတ်တယ်ဟုတ်ပါဖြစ်နေတာပေါ့နော်ဒါပေမဲ့ခုနကနှစ်ဆက်ကရက်ခိုင်နှုန်းเนี่ยဟိုဟာတွေ့ရင်တောင်မှသူကသားနေတာအဲ့တော့ခုနပြောနေတယ်ကိုအသာအနာကစကားပြောတယ်လို့ကျွန်တော်ထင်တယ်ဒါပါတီတွေကပြောနေကြတာအဓိကဆရာပြောနေတာကလောလောဆယ်တိုင်းဒေသကြီးတွေထက်ဆိုင်ရင်ပြည်နယ်တွေကိုတိုင်းသားဒေသတွေကိ
บ่ดิช้างสิตันบลองสิตะเวสิลองสิตะไบตะเผ่บักก็เวดูอ่ะกูซาปิมูตัดลาเลยสิตะเผ่บักก็อตันเนี่ยกูซาปิมูก็เปี่ยวเลยสิดาเราเราหมัดตั้งมูสิดิเฉินนี่ก็หมัดตั้งมูสิไอ้เฉินนี่เราพันธุ์ไปอ่ะเออดีโอตันยันดาหลุนเนซูนี่ในเดธาริมมาดิปยัตนาของเราก็กองๆซินซาไปตินเลยรู้ใช่มั้ยโอเคซะซะเสียช่วยตาเนี่ยเสียไม่รู้ตัวยาလက်ရှိစနစ်ကတော့ NLD ကသူတာနေလို့သူတာကို defense လုပ်တယ်ကာကွယ်ခြင်းတယ်လို့ပြောတယ်အဲ့ဒါဒီနေရာမှာ NLD ကဘယ်လိုတာတာလဲသိဖို့တော့လိုတာပေါ့နော်ဟို NLD တာတယ်ဆိုတာကလက်ရှိရွေးကောက်ပွဲစနစ်ကနေပြည်သူထောက်ခံမှုအရာတာတာပါဒါပေမဲ့အဲ့လိုမဟုတ်ဘဲနဲ့ constitution ထဲမှာလည်း25ရာခိုင်နှုန်းယူထားတယ်တစ်ဖက်ကလည်းဒီလူတွေနဲ့ဟိုပါတီတစ်ခုထောင်ထားတယ်ဟို scenario ကြီးတစ်ခုလုံးကိုချိန်ပြီးအသာစီးယူတာမျိုးတဲ့ဆိုင်ရင်တော့ပြည်သူထောက်ခံလို့ NLD တာတာအမျှတတယ်လို့ကျွန်တော်ထင်ပါတယ်ဒါတော့နိုင်ငံရေးသမားတွေကတော့စဉ်းစားချက်တွေမျိုးစုံရှိတာပေါ့လေ။ဆရာဘယ်လိုများထင်လဲ။ခုနကခုနကပြောရတဲ့ဟိုပါဟိုတိုင်းသားတွေပဲမပါဘူး။ဟိုတိုင်းဒေသကြီးပဲလုပ်တယ်ဆိုတဲ့ကိစ္စတွေဒါကျွန်တော်နဲ့ပါတီနဲ့ဆိုင်တဲ့အတွက်ကျွန်တော်နည်းနည်းလေးရှင်းပြခြင်းပါတယ်။ဘာလို့လဲဆိုတော့အဲ့တော့တင်တာအမျိုးသားလှုပ်တယ်မှာဒေါက်ခင်ဝိုင်းကြည်ပေါ့။ဒီလိုလှုပ်တယ်မှာကျွန်တော်တင်တာပေါ့။အဲ့တော့တင်တဲ့အခါမှာတိုင်းသားတွေကဘာပြောလဲဆိုတော့ဟာကျွန်တော်နဲ့မြင်လာမလုံးနဲ့ပါတိုင်းသားပါတီအားလုံးကပဲပြောကြတဲ့အတွက်ပါတီကြီးတွေလားအသေးလားဆရာအကြီးကြီးတွေပါဆရာဆရာအကုန်ပဲအဲယူဘုကနာကြားယူပါဘောနော်ပါတီကြီးကြီးရတယ်သူတို့နေမိမှာသူတို့ပဲယူမယ်အဲ့တော့တိုင်းသားနေအဲ့တော့ကျွန်တော်တို့ကဘာလဲပြောပေါ့နော်ဒါဟုတ်အစမ်းအနေနဲ့ပေါ့ကျွန်တော်တို့တိုင်းဒေသကြီးမှာစမ်းပြပါမယ်တိုင်းဒေသကြီးမှာထွက်လာတဲ့အကျိုးမြတ်ပေါ့အဲ့ရအားနေချင်းအတတ်တွေကိုကြည့်ပြီးတော့လုံလုံရအောင်ဆိုပြီးတော့ကျွန်တော်တိုင်းဒေသကြီးဆိုပြီးတော့ကျွန်တော်ကတတ်တတ်ပေါ့နော်တိုင်းသားဒေသတွေရော FPT နဲ့သွားဆိုပြီးတော့ parallel စနစ်ဆိုပြီးတော့ကျွန်တော်တင်လိုက်တဲ့ဘုံမဖြစ်ပါလေဒါကကိုနကဟိုပေါ့ဂျာမန်ပြတ်နေတဲ့ဥစ္စာကြီးအဲ့တော့ကိုနကကပြောလို့ပေါ့တိုင်းရင်းသားအခွင့်အရေးကျွန်တော်ကတိုင်းရင်းသားအခွင့်အရေးပေးလိုက်တာပါဘာလို့လဲတိုင်းသားသူတို့ဆန္ဒမပါဘူးဟိုဒီတာမီနာမျိုးအဲ့လိုကလည်းတိုင်းရင်းသားတွေအားလုံးကလည်းကန့်ကွက်ပြီးတော့လွတ်တော်ဒွေးမှောက်ပါတယ်သူလောက်တာမျိုးရှိတယ်လေဒါပြည်သူတွေမှာအဲ့တော့ဘာပဲဖြစ်ပေါ့ကျွန်တော်တိုင်းရင်းသားတွေရဲ့သဘောဆန္ဒကိုကျွန်တော်လည်းရောတဲ့သဘောပါဟိုကျွန်တော်တို့ကတော့ပီယာစနစ်ကဘယ်နေရာလုပ်ပင်ဘယ်နေရာကိုနကပြောသလိုပဲတင့်တော်တဲ့နေရာကိုညှိနှိုင်းဆွေးနွေးပြီးတော့လုပ်ရမှာပါဘာလို့လဲဆိုတော့ကျွန်တော်တို့ကအကုန်လုံးကပြည်တော်စုဖြစ်တာပေါ့ပြည်တော်စုဖြစ်တဲ့အတွက်ပြည်တော်စုတိုင်းရင်းသားတွေအကြီးတွေပါဖို့လိုပါတယ်။နောက်တိုင်းဒေသကြီး14ခုစလုံးမှာပေါ့တိုင်းနယ်ပြည်နယ်14ခုစလုံးမှာသူကလွတ်တော်တွေလည်းရှိပြီးပြီ။သူကဝင်ကြီးချုပ်တွေလည်းရှိပြီးပြီဆိုတော့သူတို့ဒေသရဲ့လမ်းရောညှိထွေရှိတဲ့ကွန်ပေါ်ဥတွေတွေဟိုနေ့နေကိုလုံအောင်မဲ့ချီနေရှိပါတယ်။အဲဒါကြောင့်မို့လို့ခုနကဆရာပြောသလိုပဲဘယ်ဒေသတွေမှာတော့လူနည်းစုတွေဘယ်လိုပါပြီးတော့ဘယ်လိုလုံနိုင်ဖို့ပြောရေးစုဝင်ရှိဖို့ဆိုတဲ့ရည်ရွယ်ချက်ပေါ့။နောက်တစ်ခုကပြန်ဆိုတဲ့စနစ်ကိုကသူကကိုစားပြုစနစ်ဖြစ်ပါတယ်အဲ့တော့ကိုစားပြုမှုစနစ်ထဲမှာအများဆုံးကိုစားပြုမှုပေးနိုင်တဲ့ဒီစနစ်ပေါ့အဲ့လိုပေါ့ကိုစားပြုမှုမရဘဲနဲ့ခုနကပြောတဲ့ပေါ့ဟိုတူမန္တာကူမန္တာပေါ့နှာတစ်ဖြားနဲ့မဲဒီအားအသက်ဖြစ်သွားတဲ့အခါကျတော့အလုံးပဲနစ်နာပါတယ်အဲ့လိုနစ်နာမှုတွေမရှိအောင်လို့ဒီဥစ္စာတွေကိုကျွန်တော်တို့ကပြန်စနစ်ကကျင့်သုံးဖို့အတွက်စဉ်းစားသင့်တယ်တခုတော့ကျွန်တော်စဉ်းစားကြည့်တာပေါ့ဆယ်ကျွန်တော်တို့ကလက်ရှိအခြေအနေလည်းရှိတယ်ကျွန်တော်တို့အကြမ်းမင်းပြောလို့ရှိရင်တော့ကျွန်တော်တို့အခု PR စနစ်ကိုလုပ်ချင်နေဆိုရင်တော့မှအချိန်ရ2020မှာလုပ်ဖို့ကမဖြစ်နိုင်ဘူးဒါကျွန်တော်တို့ voter education လို့ခေါ်တဲ့မဲပေးစနစ်တွေအများကြီးကျွန်တော်တို့ဟုတ်တယ်အချိန်တွေအများကြီးယူကြရအောင်မယ်သို့တော်လည်းကျွန်တော်စဉ်းစားကြည့်တာပေါ့လက်ရှိစနစ်မှာပဲအများဆုံးရတဲ့ပါတီတွေကသဘောထားကြီးကြီးနဲ့တိုင်းသားခွင့်တွေပို့ပေးလို့မရဘူးလားဆရာအဲ့ဒါစနစ်နဲ့ဒီလူတွေပေါ့ဗျာလူတွေရဲ့စိတ်နေစိတ်ထားပေါ့အဲ့ဒါနဲ့မှဘေးဟာကိုကျွန်တော်တို့ကကိုကြီးယုံကြည်တင်တယ်ပေါ့စနစ်ကိုယုံကြည်တင်တယ်ဆိုတော့ရှင်းပါတယ်ကျွန်တော်ဗမာပြည်အချိန်မှာကျွန်တော်တို့ကအဲ့ဒီလောက်တော့မှသဘောထားကြီးလို့မရဘူးလားပေါ့ဆရာဘယ်လိုထင်လဲဆရာဟိုသဘောထားကြီးတယ်ဆိုတာဒီမိုကရေစီအုပ်ချုပ်ရေးရဲ့အမတာအဓိကကြတဲ့အကျဉ်းရဲ့လက်ခံတစ်ခုဖြစ်ပါတယ်သဘောထားကြီးလို့ပေးနိုင်ရင်တော့အကောင်းဆုံးပေါ့နော်ဒီထဲမှာ
ဒါပေမဲ့မြန်မာနိုင်ငံရဲ့နိုင်ငံရေးမှာကလူနည်းစုနဲ့တိုင်းသားတွေကခွင့်ရေးကိုစဉ်းစားချက်အမြဲတမ်းအားနေတယ်လို့ထင်တယ်။ဥပမာဆရာဦးမောင်မောင်ဆိုပြောတဲ့ပြဿနာမျိုးကတကယ်ဒေသန္တရအခြေအနေမှာတကယ်ရှိနေတဲ့ကိစ္စတွေ။ဒါကလူနည်းစုလို့ကျွန်တော်တို့ပြောလဲတိုင်းသားတွေမကဘူး။အမျိုးသမီးတွေနဲ့ စင်းရတဲ့သူတွေပါထည့်ပြီးစဉ်းစားမယ်ဆိုရင်အဲ့ဒီလူတွေကိုယ်နိုင်ကစုံဖြတ်ချက်ချရတဲ့ဖြစ်စင်တယ်ပါပါဝင်ခွင့်မရကြ။အဲ့တော့ကျွန်တော်တို့ကအခုလက်ရှိအထွေထွေအုပ်ချုပ်ရေးပြည်ပြည်ပြောင်းလဲမှုလဲလုပ်နေတယ်ဆိုလို့ရှိရင်အဲ့ဒီကြားထဲမှာရွေးကောက်ပွဲစနစ်နဲ့ခုနအုပ်ချုပ်ရေးစနစ်ကြားထဲမှာအနည်းစုတွေကိုကိုစားပြုတဲ့စနစ်တွေကိုကျွန်တော်တို့ကစတက်သွင်းစဉ်းစားလာလို့ရန
ပြီးတဲ့ကွန်မြူနတီအချိုးလိုက်အမျိုးသမီးနဲ့အချိုးလိုက်เนาะဆင်းရဲတဲ့သူတွေဆိုရင်ဆင်းရဲတဲ့သူတွေရဲ့အတန်ပါဖို့အချိုးလိုက်သူကထည့်သွင်းဆုံးပြတဲ့ဒါအုတ်ချုပ်ရေးစနစ်တွေလည်းရှိပါတယ်အဲ့တော့ပွင့်သွားတာဟာကခုနအချိုးကြကိုစားပြမှုဖြစ်တယ်ဆိုရင်အမရွေးကောက်ပွဲပုံတရာတော့မဟုတ်ဘူးဒါပေမဲ့ခုနပြောတဲ့ဒေတာအချက်လက်တွေပေါ်မှာမူတည်ပြီးဒေသန္တရအုတ်ချုပ်ရေးကောင်စီလိ
ပါတီကြီးတွေကเนาะခုနအနာအသာရှိသွားပြန်တယ်ဟုတ်ကဲ့ဆိုတဲ့ခါကျတော့အဲ့ဒီပြဿနာပြန်ပြီးကြုံရနိုင်မယ်ခုနပြည်တော်စုအစ်မလို့ပဲဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ခဏလေးတွေ့ရပါရင်ရက်ချင်ပါတယ်ရက်ချင်ဆိုပြည်သက်ကိုခဏလှည့်ပေးချင်ပါတယ်ကျွန်တော်အမျိုးသမီးတွေနဲ့လူငယ်တွေကျွန်တော်အဓိကဦးစားပေးချင်ပါတယ်ပြီးတော့မှအန်ဒီထားချင်တာနောက်ဘယ်သူရှိသေးလဲကျွန်တော်တို့ထွက်လာပ
ကို ကျွန်တော် ပို့ ပြီးတော့ မှာ အားပေး ခြင်း ပါတယ် ဒီထဲမှာ ထိုင် နေ ကြတဲ့ panelist တွေရဲ့ ထဲက နေ ပြီးတော့ မှာ ကို သိ ခြင်းတဲ့ မေးခွန်း ကို လို့တို့ ရှင်း မေး ပေးပါ ကျွန်တော် နာမည် က ဦးဖွဲ့ကျူပါ နားထောင် ရင်း နဲ့ ကျွန်တော် ပြော ခြင်း နေတာ ပစက်က ရား နေ ပြီ အဲ့လို ဖြစ် နေတယ် ဆိုတော့ ကျွန်တော် ပြော တာ ရိုင်း တာ ရှိရင် လည်း ခွန်း လွတ် ပါ တဘောရာ ကွယ်လွယ်ခွင့် ရှိတယ် ဆိုလို့ ကျွန်တော် တဘောရာ ကွယ်လွယ် ရှိ ပါတယ် ကွယ်လွယ်ခွင့် ရှိ ပါတယ် နော် အဲ့တော့ ပထမ ဦးဆုံး ဒီကောင်းစင်ကိုဘာလို့ဒီမှာပေးရတာလဲအဲ့ဒါမွန်တရိတ်တာကိုကျွန်တော်မေးခြင်းပါတယ်ဟုတ်ကဲ့နော်အဲ့ဒါတခုနောက်တစ်ခုကဒီပီအာစနစ်မြေဦးကျွန်တော်ပါဘယ်အနေစားပြောမှမသိဘူးပီအာအချိုးကျကိုစားပြုစနစ်ပီအာအချိုးကျကိုစားပြုရစနစ်ကျွန်တော်တို့အခုနေ့မှာပြောနေတာတင်းရင်သားတွေတင်းရင်သားတွေလို့ပြောနေတယ် ဥမာ80ရာခွန်းဆယ်ရာခွန်းရတယ်ဘီက20ရာခွန်းရတယ်ချီက30ရာခွန်းရတယ်အလုံး100ရာခွန်းရပြီပြီအဲ့ဒါအချိုးကျရပြီပြီနော်လွတ်တော်မှာလည်းပဲ80ရာခွန်းလွတ်တော်မှရောက်နေပြီ20ရာခွန်းလွတ်တော်မှရောက်နေပြီ30ရာခွန်းလွတ်တော်မှရောက်နေပြီအချိုးအစားမဟုတ်ဘူးလားအဲ့ဒါဟုတ်အဲ့ဒါမဟုတ်ဘဲနဲ့ဥပမာကျွန်တော်ဖြတ်ကနေစဉ်းစားတာစကပုံတစ်ခုရှိတယ်ခဲမှန်ဘူးလေစသငယ်ခဲမှန်ဘူးလေကြောင့်အဲ
kapung tu kuku tuan lemeh. Tengah ke sahur eh kui pinir. No, lo, naik naik lu ni naik naik mumbau, ubah macam tu ceno, pergi ni senjalo. Acho cai dia kajar tua, betul cuy umle, betul cuy umle, macam cuy umle macam cuy hamme, hamum yang kai me. Di pung sahmin pinir dia kuha, solo, pi asin solo, aitem apa ni bi, solo, aku nalu. Lalu amat itu mak, kena saya akan nu, saya akan nu lalu amat itu lebih bi. Eh, di mana komisi boleh aku nak lupa, boleh mungkin saya. Eh, di mana kena saya akan nu tebi bi, ho mana kena saya akan nu tebi bi saya dah cuaca mahbula. Balu di cuaca belok sini arah le. Okay. So ni kan aku jenuh ubu mah pilih ha, no? So lo tuan loji naga, ke meja meja kena saya akan nu nengawi. Aku le saya akan nu juga di ni amado. Biar. Tung saya kena nujung ni, siapa tung saya kena nujung ni, alam bawa dia apa bo, so dia kaya lor, bila siapa paham itu, ego naik ni. Jadi tu macam siapa, siapa jual siapa jawab bi, cuma tu bawa apa bi. No. Okay okay, jawab bi siapa. Nenek aku suruh ego menalu lu jual itu bawa pin ni dia lah. Okay, no. Jadi tu macam. Jadi tu macam. Kunci apa? Di kalau siapa biasa ni kita cakap nama lelu siapa jual ni lah. Hello. Ya. Cuma tu cuci mui mah. Nah, cuma di kau sendiri cai pare, cai lalu ni makan ni, cakap online lah. Biasa ni gu,
จม้าอุทุติพี่ดิโมคราซีနိုင်ငံเนี่ยတည်ငြိမ်တဲ့အနောက်နိုင်ငံအချို့မှာဒါကျင်းတုံးကြပါတယ်လို့ဆိုထားပါတယ်အဲ့တော့จม้าတို့နိုင်ငံမှာဒီမိုကရေစီပြေဝပြီလားเนาะจม้าတို့တမတရားတစ်ပဲဖြစ်နေပြီလားအဲ့ဒါလည်းကြည့်ရပါဦးမယ်အဲ့တော့จม้าပြောတာအခုအဓိကအတက်ခံဖြစ်တဲ့ပြည်သူ့စံခံရေးနဲ့ခွင့်ပြုရေးပါတီဥတ္တံတဲ့လက်ရှိကျင်းတုံးနေနဲ့နိုင်သူအကုန်ယူစနစ်အချို့ကြကိုစားပြုစနစ်ကို จิตต้องบ่ไม่ผิดไม่รู้อะเดหลุပြောเลยเนาะสะเดมาล่ะเปียดาบีแม้2015ตัวเสียอู้อ่องตินตินท้าเกเรดอกกวนจีอ่ะทောက်ขันเลยเดสง้านี่อลูอนิคွဲจ่อจ่อมาทောက်ขันเกเรคาจ่อตรุกั้นกွဲแม้เนี่ยทောက်ขันแม้ทောက်ขันแม้เนี่ยกั้นกွဲแม้กั้นกွဲแม้ชิเซ็มชิเซ็งาก็อยากไก่ลงยาตรุอนัญญะเกบาเรดาบีแม้ ปีไคญ์ผิวปาร์ตี้ซื้ออ่ะอาจารย์ปัดเจ็ดอมิวๆเนี่ยหวีบอกยึกกอกเวสนิทก็ไม่เปลี่ยนเลยแกพี่ฟาสต์ปาร์ตี้เนี่ยจําบ่แกเลยไอ้เราจมารบาบาลุเลยสุดแรกก็บาลุเลยสักกูอี้จี้ได้ซ้องพัดเจ็ดดิมาไอ้ปีอาสนิทกูลงดิณ2015เนาะมวยซาผีเลยปาล่ะมั้ยมวยซาตาดิเลยปาล่ะมั้ยไอ้ฉิ่งมาจมารอี้จี้ได้ซ้องพัดเจ็ดดิซ้องพัดได้คํามา นอกนี้ไม่รู้ขึ้นมาเลยโอเคแต่อายุน้องๆจะเอาเนาะถ้ามาเราจมารบาลุเลยสรแล้วกันตัดเนี่ยเลโก้นี่ก็ไปปุ๊บอาเปขึ้นมาเลยเออแล้วจมารเนี่ยเลโก้นี่ก็ไปปุ๊บอาเปขึ้นมาเลยเออแล้วจมารเนี่ยเลโก้นี่ก็ไปปุ๊บอาเปขึ้นมาเลยเออแล้วจมารเนี่ยเลโก้นี่ก็ไปปุ๊บอาเปขึ้นมาเลยเออแล้วจมารเนี่ยเลโก้นี่ก็ไปปุ๊บอาเปขึ้นมาเลยเออแล้วจมารเนี่ยเลโก้นี่ก็ไปปุ๊บอาเปขึ้นมาเลยเออแล้วจมารเนี่ยเ
ခဏလေးခဏလေးရပြီကျွန်တော်ဒုတိယပိုင်းတားရှိသွားမယ်တတိယပိုင်းကျရင်ကျွန်တော်ဖလော့စဖွင့်ပြပါမယ်အဲ့တော့ဟုတ်ကဲ့ကျွန်တော်တို့ကကျွန်တော်နဲ့ဆိုင်နေမိကွန်းကျွန်တော်ဖြေပါမယ်ကျွန်တော်တို့ဘာဖြစ်လို့ပီယာစနစ်ကောင်စင်တင်လဲဆိုတဲ့ဟာကတော့ကျွန်တော်တို့ ဒီပြည်ထောင်စုခိုင်တဲ့ဖွံ့ဖြိုးရေးပါတီရတာသူရဲ့ပါတီညီလာခံမှာတာသူကပြန်ပြီးတော့မှဝေ့စ်လုပ်တာပေါ့လေပြန်ပြီးတော့မှအကြံပြုလာတဲ့ခါကျတော့ဒါကျွန်တော်တို့နိုင်ငံရေးပါတီကြီးကစဉ်းစားချက်တွေရှိပါတယ်အဲ့တော့နိုင်ငံရေးပါတီရဲ့စဉ်းစားချက်ကိုကျွန်တော်တို့ကဒီမှာပြန်ပြီးတော့မှထင်ဟပ်ဖို့လိုပါဒါကျွန်တော်တို့ ပီယာစနစ်ကိုထောက်ခံပြီးတော့မှဒီပွဲကိုလောက်တာလည်းမဟုတ်ပါဘူးအဲ့ဒါလည်းကျွန်တော်ရှင်းရှင်းလင်းလင်းပြောချင်ပါတယ်အဲ့တော့စစောတော့ကပထမမေကွန်မျိုးဒုတိယမေကွန်ကိုကျွန်တော်တင်ဆရာနဲ့ဆိုင်တယ်လို့ကျွန်တော်ထင်ပါတယ်ဘာလို့ဆိုနှစ်ယောက်စလုံးကပီယာစနစ်ကိုကြီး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 ဝေဖန်သွားကြတယ်လို့ကျွန်တော်နားလေပါတယ်အဲ့တော့ဆရာပြောပါအဲ့တော့ပထမမေကွန်ပြရတာတော့သူပီယာစနစ်ကိုပေါ့န
ဒီကနေ့ကျွန်တော်တို့ပြောချင်တာဘာလဲဆိုတော့ကျွန်တော်မြန်မာနိုင်ငံနေနဲ့ပြောတာပါမဟုတ်ဘူးဒီကနေ့ကျွန်တော်တို့ပါတီစုံနေပါပြီဒါကပထမအဟုတ်နေပေါ့နော်ဒုတိယမိကွန်းကတော့ဟုတ်တယ်ပထမအကြိမ်ဟိုပြီးတော့မြို့သားလွတ်တော်မှာအတည်ပြုလိုက်တယ်နောက်အဲ့လိုပဲပြည်သူလွတ်တော်မှာကတော့ကျွန်တော်တို့မင်းနဲ့ခွဲပြီးတော့ဆုံးဖြတ်တာမဟုတ်ဘူးတုံ့ထုတ်ပြီးဆုံးဖြတ်လိုက်တဲ့အခြေအနေရှ
ကျွန်တော်တို့နိုင်ငံကြီးမှာအဆိုးရှိပါတယ်။ထာဝရယူရင်သူထာဝရမိတ်ဆွေမရှိဘူး။ဒါမဲ့ထာဝရအကျိုးစီးပွားဆိုတာရှိပါတယ်။အဲ့တော့ကျွန်တော်မြင်တာတော့ထာဝရအကျိုးစီးပွားအတွက်ပြန်တင်နေလို့ပဲမြင်ပါတယ်။ဒါဆိုရင်တော့ကျွန်တော်တင်တဲ့ပြည်ပြည်သားပြမှာပါ။စစောပြောသားတဲ့အပေါ်မှာဆရာတို့ကဘာများဖြစ်ဆိုပြောချင်ကြတာရှိတယ်။ဆရာတို့ဒီမေကွန်းရှင်နဲ့ရောက်ပြောသားတဲ့အချိန်မှာဆရာတို့န
ဒီနေ့ကျွန်တော်တို့ရှင်ရင်တွေးတာကတော့ဒီနိုင်ငံသားတွေရဲ့အခွင့်အရေးကိုပို့ပြီးတော့စောင်းပေးစဉ်းစားသင့်တယ်လို့ပဲကျွန်တော်စဉ်းစားတယ်။နောက်ပြီးဒီဆွေးနွေးပွဲမှာဟိုအဓိကပြောချင်တာကတော့ပြည်အစနစ်ရဲ့အားနည်းချက်အားတကြတည်လက်ရှိမြန်မာနိုင်ငံနိုင်ငံအခင်ချင်းတွေရဲ့ကိုပဲဟိုကျွန်တော်ဘယ်ချင်းအားပြောရမလဲစောင်းနေတာ။ဟိုအားပြောမှာကျွန်တော်တို့ဒီဆွေးနွေးပွဲရဲ့အတိတ်ဘက်ကပို့
ကျွန်တော်တို့နိုင်ငံမှာကဘာပဲပြောင်းလဲဖို့ပဲစဉ်းစားစဉ်းစားဒီအခြေခံဥပဒေကကျွန်တော်တို့အားလုံးတို့ပြဿနာဖြစ်တယ်ကျွန်တော်ပြောပြတဲ့ကျွန်တော်ပြည်အစနစ်ကိုလုံးလုံးမငြင်းဘူးဟိုပြည်အစနစ်ကိုအများနဲ့အခုကျွန်တော်ဒီမှာဆွေးနွေးတဲ့လူတွေမှာဟိုစိတ်ကောင်းရှိတယ်
바정 내서 룸 내수리 큰이 보야보네 룸 내수리 단이 보야보 소래 하고 다 시르나 아마네 벼라래 피들 피나인들로 고 조시 보고 아타오반 피세 보래 다오 동차라래 피강 피나인네 또또 블루반 피피 다 강네 아우 비아 스니고 신사라인 다네베 벼라 또또 저노루 피엔 동대지 아마가 아리루 벼비메 대개는 육각부의 잘래디야 저노 벼비다 베스니 동동 바피떼 소라가 피나인지 베시다 피메루 벼루미야 엄마 구조래 디 퍼퍼스 보네 젠 동네 벼 또또 야칸루니야 묘마 야칸야도 나인아베 ကျွန်တော်ပြောချင်တာပီးအောင်ဖို့ဒီတော့တရခိုင်များစုနိုင်တယ်လေခိုင်တိုင်းသားတွေများစုနိုင်တာပဲလေအဲ့တော့ကျွန်တော်ပြောချင်တာကအဲ့ဒါကိုစဉ်းစားဖို့တော့ပြောအဲ့တော့လူနေစုအခွင့်အရေးရမယ်လို့ပြောသလိုဒါကတော့ကောင်းတဲ့ဘက်ကဖြစ်တယ်တိုးတော်လည်းပဲအဲ့ဒီပုံမှာဖြုတ်ပြီးတော့အစွန်ရောက်တဲ့ပါတီတွေလည်းဝင်လာနိုင်တယ်နောက်တစ်ခုကကြတော့လူနေစုအခွင့်အရေးရကျင်တဲ့အတွက်ကျွန်တော်တို့ကဘာလုပ်လိုက်လ
ပြောချက်ချတဲ့ခါမှာအခက်အခဲပြန်ကြုံတယ်။ဒါကြောင့်ပီအာစနစ်မှာကစုံဖြတ်ချက်ချဖို့တိတ်ပြီးညားနေပြီဆိုရင်နောက်ဆုံးဟိုတပ်ဖွဲ့ဖွဲ့ကလွတ်တော်ထဲမှာမနိုင်ရင်မူဝါဒနဲ့ပတ်သက်ပြီးတာဝန်ခံမှုအများကြီးရောက်လာတယ်။အဲ့တော့တခုခုတစ်စီချတော့မယ်ဆိုရင်မူပေါ်မှာအခြေပြုပြီးတော့ဟိုညွန်ပေါင်းဖွဲ့မှာလားအကျိုးစီးပွားတွေပေါ်မှာအခြေပြုပြီးညွန်ပေါင်းဖွဲ့မှာလားဆိုတော့ပြ
ဒီကိုယ်စားရှင်တွေကိုဖွဲ့ယူကြမယ်အက်ဒမင်စထရေးတစ်ပါဝါတွေကိုခွဲပြီးတော့ညွန်ပေါင်းဖွဲ့မယ်ဆိုရင်တော့တိုင်းပြည်တော်ပြဿနာပြန်ရှိသွားနိုင်တာရှိတယ်ဒါကြောင့်မို့လို့ကိုစားပြုမှုအများကြီးချက်ထွင်လိုက်လို့ရှင်ဆုံးဖြတ်ချက်ချတဲ့ဖြစ်စဉ်မှာအခက်အခဲပိုဖြစ်စေတယ်အဲ့တော့ဒီဒီဟာလေးတစ်ခုပေါ့နော်နောက်တစ်ခါပီအာမာကဘာရှိလဲဆိုတော့ဒါအလုံးတည်ပြီးသားပီအာစနစ်ကိုကျ
ကျွန်တော်တို့ကတခြားပီအက်စ်ပီအက်လက်ကဘာလို့မှနှစ်ခုပဲတော့နှစ်ခုစလုံးကမဲပေးဖို့တိတ်ခတ်တယ်အခုလည်ကျွန်တော်တို့ဒီ ဒီစီမေကိဗမှာပြဿနာရှိတယ်နောက်တစ်ခုအဆိုးဆုံးကဘာဖြစ်လဲဆိုတော့ကျွန်တော်တို့နိုင်ငံရဲ့ပြုပြင်ပြောင်းလဲမှုဟာဟိုလွတ်တော်တွေမဟုတ်ဘူးအုတ်ချုပ်ရေကဏ္ဍပါပြုပြင်ပြောင်းလဲမှုလုပ်နေရတယ်အုတ်ချုပ်ရေကဏ္ဍဆိုလို့ရှိရင်တစ်ချိန်ကလူဟောင်းနေရပိုစရှင်900လောက်ယူထားတာရှိတယ်အဲ့တော့ကျွန်တော်တို့ကပီအာကိုတုံးလို့ရှိရင်ဘာဖြစ်သွားနိုင်လဲဆိုတော့မဲဆန္ဒနေမှာကိုစားပြုမှု
တယ်ပြီးအားစနစ်မှာအဲ့ဒီလိုသားမဲ့ဒီမဲဆန္ဒနဲ့ကိုစားပြုမှုပြတ်သွားမယ်ဆိုလို့ရှိရင် administrative ဖြစ်တဲ့အောက်ချုပ်ရေးကို balance လုပ်တဲ့အခါမှာအောက်ခြေလူလူနဲ့နေတဲ့နေရာကလုပ်ဖို့တော်တော်ခက်သွားမယ်ဘာလို့ဆိုတော့မဲဆန္ဒနဲ့တစ်ခုလုံးကိုပဲတနိုင်ငံလုံးမဲဆန္ဒနဲ့တစ်ခုလုပ်ပြီးတော့ policy level မှာပဲပြောကြတော့မှာဟို implementation မှာပြဿနာရှိတယ်ဒီပြဿနာကဘာနဲ့ချိတ်စဉ်းစားလို့ရလဲဆိုအခုဆိုရင်တက်မတော်တာကိုယ်စားလှယ်တွေတကယ်တော့တက်မတော်တာကိုယ်စားလှယ်တွေကပုဂ္ဂိုလ်တူတယောက်ကရွေးချယ်ပြီးလွတ်တော်တယ်ထဲတာသို့တော့အခုဘာလုပ်နေလဲဆိုမြေပြင်မှာသူတို့ကလိုက်စင်းနေတယ်တကယ်တော့သူတို့ကပြည်သူကိုစားပြုပြီးမဲဆန္ဒနဲ့ရှိတာမဟုတ်ဘူးမဟုတ်ဘဲနဲ့လက်ရှိအစနစ်တောင်မှပဲတချို့နေရာတွေမှာစင်းပြီးတော့ပြည်သူစီးရုံးရေးလုပ်နေတာမျိုးတွေရှိတယ်ဒါကတင်တင်ရှားရှားသက်ဆိုင်ရာမဲဆန္ဒနယ်မှာဒီစနစ်နဲ့သက်ဆိုင်ရာကိုယ်တိုင်ထင်ထင်ရှားရှားရှိတဲ့အချိန်မှာဖြစ်နေသေးတယ်။အဲ့ဒါလို့မဟုတ်ဘဲနဲ့ပြီးအားစနစ်မျိုးကိုတော့တွားမယ်။စောစောက25ရာခိုင်နှုန်းကြီးလည်းမဖယ်နိုင်ဘူးဆိုရင်အဲ့ဒါလို့လုံးတဲ့ဟာတွေကပူများလာမယ်။ तू ပြောလို့ရသွားပြီ။မဲဆန္ဒနဲ့ကိုစားပြုမှုဆိုတာမရှိဘူး။အဲ့တော့ तू လည်းသွားလို့ရတယ်ဆိုတာမျိုးဖြစ်လာနိုင်တယ်။အဲ့တော့ကျွန်တော်ကချက်ပြီးပြောချင်တာက Constitution ကိုဖယ်ပြီးတော့ဒီပြီးအားစနစ်ကိုစဉ်းစားရတာအရန်ခက်နေတယ်လက်ရှိ Constitution ။ဘာကြောင့်လဲဆိုရင်တော့ဒီနေမှာကျွန်တော်ပြောချင်တာက Constitution ကိုချုပ်လိုက်ရင်6စာလုံးသိအရေးကြီးတယ်။ तू ကတမရော်ကအမျိုးသားနိုင်ငံရေးခန့်ကဏ္ဍမှာပါဝင်နေဆိုတဲ့6စာလုံးကိုအတိတ်ပဲဖွင့်ပြီးတော့ရှိသမျှအလက်တိုရယ်တာယာလို့ခေါ်တယ်ကျွန်တော်တို့အုပ်ချုပ်ရေးဟိုကိုပိုင်အုပ်ချုပ်ရေးတိုင်းနဲ့ပြည်နယ်အမျိုးသားပြည်သူတွေကိုအဲ့ဒီခေါင်းစဉ်ကိုနင်းပြီးဝင်လာဒါဆိုကျွန်တော်တို့ကပြန်စဉ်းစားစရာတခုတော့ရှိတယ်အမျိုးသားနိုင်ငံရေးထဲမှာပါကျင်နေဆိုရင်ပါတီနိုင်ငံရေးထဲမှာပါနေပါတီနိုင်ငံရေးထဲမှာပါနေဆိုရင်တစ်ဆင့်အခုကျွန်တော်တို့လွတ်တော်ထဲမှာလည်းစူးစမ်းနေကြတယ်တရရခိုင်တို့ဆုတ်ဖို့ဟုတ်ကဲ့ဆရာတင်မောင်နဲ့ပထမဆုံးပြောလိုက်တာလေအဲ့ဒီသဘောရှိတယ်လို့ကျွန်တော်ထင်တယ်ဒီဟာကြီးနဲ့တော့ကျွန်တော်တို့ကဘတ်ဆိုပြရသွားဆုတ်လို့မရအောင်မင်းတဖြည်းဖြည်းချင်းဆုတ်ဘယ်အဆဆုတ်မလဲဟိုဘ900ခိုင်တို့စီဆုတ်မလားဆုတ်ဒါမှမဟုတ်လို့ရှိရင်လေโอเคတက်ကတကယ်အမျိုးသားနိုင်ငံကြီးကိုတည်သက်ပါကျင်တာကိုတက်တည်ပြရင်ကျွန်တော်ယူဆရပြစရာသိကောင်းတယ်တမန်ရွှေချွေကြီးမှာတက်ကမဲဝင်မပြင်းနဲ့ဟုတ်ကဲ့ဒါကလည်းမျိုးသားနိုင်ငံရေးမှာသူပြောပြီးတော့လွတ်တော်တယ်ထိုင်နေလို့ရသေးတယ်။ငါတို့ကပါတီနိုင်ငံရေးတည်းမှာဝင်မပါဘူး။ဟုတ်ကဲ့။တမန်ရွေးတယ်ဆိုတော့ပါတီနိုင်ငံရေးကိစ္စဖြစ်တဲ့အတွက်ကြောင့်ပါတီတမန်ရွေးချယ်မှုမှာတက်ကမဲဝင်မပေးဘူးဆိုလို့ရှင်တော့ခ
ကျွန်တော်တို့ဆိုဆိုပြောနေတယ်ပီအာစနစ်ကိုစဉ်းစားမယ်ဆိုရင်ဒါအနေဆုံးမီနီမယ်လိုအပ်ချက်ပဲကျွန်တော်တို့မှတ်တာဟုတ်ကဲ့ဟုတ်ကဲ့စဉ်းစားလို့ရတယ်တမဒါမြို့သားနိုင်ငံရေးဆိုတဲ့ဟာကိုကျွန်တော်တို့မဖောက်သေးဘူးเนาะဘာလို့ကွန်စတီကျူရှင်းဆိုတာကကျွန်တော်တို့ရီအင်တာပရီတေးရှင်းကိုခေါ်တယ်အတိတ်ပဲပြန်ဖွင့်ရတယ်ဟုတ်တယ်သူက6လုံးကိုတမလို့ရေကုန်တိတ်ခါလဲမပြောက်ဖ
우리 국내 비오라네, 저노로 카센스 마베, 저노로 유가부에 성지래, 로로세 유가부에 성지래, 유가부에 니스네디 비냐베레 포에지시바레, 에이 포야 비오라레 디 테크니컬 뛰어나보나, 저노 비안스네 도안이 테크니컬이 별로묘 카케리 니비마 별로 카케리 좋은데 수레 기사시바나, 별로 약간 소소 약간 비오다로 약간 배가 내가 이드마에 니네 수노 시바, 에라리 저노 집이 드디어 많이 도와봐. 이니 루도레마. ตั้งยินดาตีตีปาร์ตี้ลีเนาะตีลีปาร์ตี้ลีเนี่ยอุ้มมาไหนก็เต็มหมดเลยเนี่ยอุ้มมาเลยได้ขนาดจ้าวทุกลูกมิวไลกูดาลีปีบอัดด้วยส่วนดิสนีย์มีอะไรมีอะไรเต็มตัวมาละเอ้าเส้นทางบุกเข้าเนาะแต่เอ้าลูกพ่อเดี๋ยวเลยจันทร์รู้มิวเนี่ยปีนี้เรามาชีเดดิโมกราฟิกดีเลยอัติชาเส้นเดียร์ลีลายเอาไหมนั่นรู้ว่ามิวดาลุดอมิวดาลุดอมานายเนี่ยไปดีที่คุยอัพยันนายเนาะมิวดูเรามาเป่ามือสุดเลยมิวดาลุดอมยังใช้เล็กขนาดก็ มาพิจารณาว่าคุณมาแบบเอียวดีใจว่าแบบเอียวดีใจสูงสุดมองเลสีเลยยังขายเลสีเลยบ่มาเลสีเลยกันยังเลสีเลยเนาะไอ้ลูกทำอยู่ที่มาเอียวดีใจลุนี่ทำอยู่ที่คุณลูกมีสูตรตัวสูงสุดมองเลสเดลลาเดนเนี่ยยังขายเลสเดลลาเดนเนี่ยกันยังเลสเดลลาเดนเนี่ยบ่มาเลสเดลลาเดนเนี่ยไอ้ลูกทำอยู่ไอ้ลูกไอ้ลูกมีปีอาสเนี่ยต้องมีสูงสุดเนาะตัวลูกมีสูตรแบบปีอาสเนี่ยต้องมีสูงสุดคนเราว่าบ่ดู ไดเวอร์ซิตี้บอลเนาะเฟเดรัลดิสเนี่ยมาพิจารณาไดเวอร์ซิตี้ส่วนใหญ่เล็กขนาดก็ถึงผู้ป่าวเวลานั่นเองไอ้ดอกเส้นทางจะตะคุบบอลเนาะแต่เมื่อแค่เราดูไหมเช่นเราลุลุยามาโม่เช่นลุงอัศรากูจะนวดยุคกับเวว่าจุดดอกตรงยาชิมาสุดเลยเช่นเต็นท์ดอกเด็กคู่มาสามีตรงลุยานั่นเองเนาะซันตาบิดอกตรงบอลเนาะยุคกับเวสเนี่ยตะคุบเปล่าไม่สุ่ยเนาะที่สิ่งที่มีท่าเส้นมาเราจุดนั้น โอ้ซาบอไข่มาในบุรุษเลยแต่มาตอนนี้จันนรุน้องสนิทตัวกูเปล่าเนี่ยเฉยมาจันนรุไข่มาไหมโอเคยี่ดีสนิทมาเราคู่ดีแม่สิ่งกิจสารีบารีมาไข่มาเลยเฉยมาน้องสนิทตัวกูเปล่าไม่สุ่ยเนาะแต่จันนรุนี่เด็กส่งสามหูตัวกูรอสิ่งไหนเนี่ยแต่ยี่จีเด็กเฉยปะแต่ป้าจังเลยส่วนยี่กับเวียฮะจีมาสู้โลจิสติกส์จันนรุเปล่าเลยยาร์เลยดีลู่ยี่ นั่งมาชินี่เรื่อยๆแต่มองถ้าลีเซนนี่ว่าเราใช่ไหมบ่เนาะไม่เป็นไหนเว้ยชินี่ลู่ยี่แต่ลีเซียนี่ตอนนี้เรียกมาเป็ดทวีปยาวนี่ดีที่ฮะก็จีโซ่โลจิสติกส์ลงงานสิ่งนี้ดีลงงานสิ่งอุปไปไปไหนไหนสาวยันไหนบุตรอ่ะแต่ยี่จีเรียกกี่สาวแต่ฮะยี่ก็เวสเนี่ยเปล่าเลยไม่ส่วนที่ฮะยี่ยี่ยี่ที่เทือดเส้นสามไม่ต้องบุษย์ชกทุ่มหรือบุบีรอเพียงไหนมา ที่นี่รู้ดอเรียมาแต่ยังได้ที่ที่ไปนี่อย่างนั้นก็ช่วยจับกุญแจบิวส์เนี่ยบีอาร์สเนี่ยกูเซ็นซาร์เดนล่าสุดเลยกองเซ็นเนี่ยจันนรุสุนีจับเจ็บไปเลยจันนรุยูกับเวนเนปเปิลเล่เลยเจ็บไปเลยจันนรุเลนิบีวะยูกับเวนนุ่นบะแล้วจันนรุ จันนรุดรอเซจันนรุถึงมาเนียนว่าเนียนจ้าเราจันนรุออนไลน์มาเลยจันนรุปูดคู่เก่าได้สิบาร์เลยเราปูเลยที่ชาวบ้านว่าละเออจันนรุยูกับเวดีกับสเนนคู่จันนรุยูกับใครมาเลยจะคู่ว่าเราไหนดูกองยูสเนสุดเลยแล้วสิจันตงนี่เลยสเนปเจ็บไปนัดคู่ว่าเราโจจักกูซาบิมุสเนปเจ็บไปเออเมย์อยู่ด้วยจีนตงน้องเนียมาตัวเวนี่ตัวเวสีลาบอลีมาเต็มยี่ปีเนี่ยจันนรุตัวว่าเลยงานเสร็จเลยสักกูสุดแต่แกมาเต็มยี่ว่าจันนรุ เดี๋ยวเราออนไลน์ต้องซื้อดูเลยบอลีจันนรุหูเอาชิมาออนไลน์ไม่ต้องซื้อดูเลยเราเที่ยงมาเราไม่เบาตัวเลยแบบดิลูมิวมาเต็มยี่เมียจันนรุจะไปมาดูเราชาบาร์เลยแต่จันนรุจงเกมเมดคุปเชไปแล้วจันนรุสะดวกจำเราเกี่ยวกับเบลดาร์จันนรุเส้นทางจะตะคุยกับปอลาร์ว่าจันนรุว่าชาชาเลนรูปเช่นนี้นะบิลูมิวเลสุโรจำเราว่าเบลดาร์ก็รู้จีรุนยี่เนี่ยยาลุชินอ่ะสุดบ้าไม่บอลีแล้วที่เพื่อนที่เพื่อนในไงปาร์ตี้เดียร์เด็กขับยันเบลดาร์เด็กขับจ
ဥက္ကူလာဆိုပြောသွားတဲ့ဟာပေါ့
အမျိုးသားလွတ်တော်ကအမျိုးသားလွတ်တော်ပုံစံမပေါက်ဘူးဆိုတဲ့သဘောပေါ့အဲ့လိုဖြစ်နေလားဆရာဟုတ်တော့ဟုတ်တယ်ဗျကျွန်တော်တို့ဒါကြောင့်ကျွန်တော်တို့အခုပြောနေတာကျွန်တော်ချင်းကတ်တဲ့ရှူတော်ကတိုင်းရင်းသားတွေရေးနေပတ်သက်ပြီးတော့တိုင်းရင်းသားတွေကကိုစားပြုမှုပြောင်းနေဒီကိုစားပြုမှုကိုကျွန်တော်တို့ဘယ်လိုဖော်ပြမလဲပေါ့အဲ့တော့ဒါဒီပီယာစင်းနဲ့သွားရမလားဆိုတဲ့ဘက်ကပဲကျွန်တော်ချင်းကတ်ကြည့်တာပါပီယာစင်းနဲ့မုတ်ချသုံးသင်းတယ်ဆိုတဲ့ရှူတော်ကကျွန်တော်ချင်းကတ်တာမဟုတ်ပါဘူးနောက်ဆရာဦးတမောင်သားပြောသလိုပေါ့ကျွန်တော်အိန္ဒိယမှာလို့သတ်မှတ်ပေးမလားနော်တမပီးရစနစ်လုံးမလားဆိုတော့လုံးလို့ရတဲ့စနစ်တွေကတော့အများကြီးရှိတယ်။နော်လုံးလို့ရတဲ့စနစ်တွေကပီယာမန်းမဟုတ်လုံးလို့ရတဲ့စနစ်တွေအများကြီးရှိတယ်။အဲ့တော့တိုင်းရင်းသားတွေကိုစားပြုမှုနဲ့ပတ်သက်ပြီးတော့ဘယ်လိုလုပ်ပေးမလဲဆိုတဲ့ဘက်ကနေကျွန်တော်သွားမှရမှာဖြစ်တယ်။ဒါပေမဲ့တခါကခုနတန့်ခဲ့25ရာခိုင်နှုန်းကိစ္စပေါ့တန့်နိုင်ငံရေးမထွက်တဲ့ကိစ္စနဲ့ဆက်ဆက်တာကျွန်တော်နည်းခက်တယ်ဗျာ။နည်းနည်းခက်တယ်ဆိုတာကျွန်တော်ကတန့်ကနိုင်ငံရေးပါတာကိုပြောတော့တိုင်းရင်းသားလက်နက်ငယ်ဖွဲ့စည်းတွေအကုန်လက်နက်ကင်ထားတာ။အဲ့အင်အားလည်းမသေးဘူးဗျာ။အဖွဲ့စည်း20အင်အားတစ်သိန်းကျော်လောက်ရှိတယ်။သူတို့လည်းလက်နဲ့ကင်ပြနိုင်ငံကြီးတဲ့ပါနာတကယ်တမ်းကြတော့သူကလည်းအကုန်လုံးကဲအေးလဲလဲနဲ့ကင်ထားတာဝါလဲလဲနဲ့ကင်ထားတာပဲကဲအေးလဲလဲနဲ့ကင်ထားတာပါတီနာမည်တွေနဲ့လက်နဲ့တွေကင်ထားတာအကုန်ကင်ထားတာပဲအဲ့တော့အဲ့ဒါသူဆုပ်ကိုဆုပ်မှရမှာနော်နှစ်ဖက်ဆုံးဆုပ်ကြမှရမှာဟိုတက်ကတော့တစ်ဖက်တည်းဆုပ်မှမဟုတ်ဘူးဗျဒီပြဿနာကလည်းညဉ့်ညာကြီးပြဿနာနဲ့ဆက်ဆက်နေတယ်လို့ပဲကျွန်တော်ထင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါလည်းဟိုကြောင်ပြူချူဆွဲမလဲဇလန်လို့ဖြစ်သွားတော့ဆရာကျွန်တော်သူဆုပ်ကိုဆုပ်ဆိုတော့တော်တော်ကတ်သွားဆရာဆရာဘယ်လိုမြင်လဲမသိကျွန်တော်တို့ကလည်းလည်းထွက်ပေါက်လေးစဉ်းစားလို့မရဘူးလားဘေဟာကနေစပြီးဆုတ်ကြမလဲပေါ့ဘယ်သူကစဆုတ်ကြမလဲမြန်မာပြည်သူတွေရဲ့နေစဉ်ဘဝမှာဆိုရင်မြန်မာပြည်သူတွေရဲ့အကျမ်းမရေကိုထိခိုက်စေတာ formalin စိမ့်တာပဲအလားတူပဲနိုင်ငံရေးမှာလည်းအာဏာကို formalin စိမ့်ဖို့ကြိုးစားခြင်းကမြန်မာပြည်ရဲ့အဓိကပြဿနာလို့ထင်တယ်ဟုတ်ကဲ့နော်အဲ့တော့အာဏာကိုကြကြခံအောင်ပေါ့အာဏာကိုကြကြခံအောင် formalin ဆိုတော့ပုတ်တော့ပုတ်နေပြီဗျာနော်ဒါပေမဲ့ formalin လေးနဲ့ကျွန်တော်တို့ကစိမ့်ပြီးရောင်းဖို့ကြိုးစားနေတာနော်အဲ့တော့ဟိုအတက်နိုင်ဆုံးပေါ့နော်ကျွန်တော်တို့ပြဿနာတွေကိုဖြေရှင်းတဲ့နှစ်ပေါင်းများစွာလည်းကြာခဲ့ပြီပဋိပက္ခထဲမှာအဲ့ဒီတည်းကအတက်နိုင်ဆုံးထွက်တဲ့သဘောထားမျိုးတက်မတော်ခေါင်းဆောင်တွေမှာအဲရှိလာကြမယ်ဆိုရင်ကျွန်တော်ထင်တယ်အများကြီးကောင်းမှာကောင်းနိုင်မယ်လို့ထင်တယ်ဒါပေမဲ့ဒါလည်းကျွန်တော်တို့ကငင်းချမ်းရေးဖြစ်စင်မှာထက်တဲ့ဝင်ဝင်တည်ခွင့်မရဘူးပေါ့နော်ဆိုတော့အပြင်ကကြည့်ရတဲ့မီဒီယာတွေရဲ့ပြောဆိုချက်ရပြောလို့ရှိရင်တော့တက်မတော်ရဲ့ပြောပြောမှုကအများကြီးလိုအပ်နိုင်မယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါဒီမှာကျွန်တော်တို့ကမန်ကပါတီရရှိပါလို့သိရပါတယ်ကမန်ပါတီရဟောဆရာမိုက်လေးလပ်ပေးပါကျွန်တော်တို့ကပြောနေကြတော့လေလူနည်းစုတွေအကြောင်းပြောနေတော့ကမန်ကဘယ်လိုမြင်လဲမသိဘူးကမန်လည်းကျွန်တော်တို့တိုင်းသားတွေမှာပါပါတယ်အဲ့တော့လူနည်းစုပြာစနစ်လှုပ်လိုက်မှကမန်အခွင့်အရေးကပိုတိုးလာမလားတော့မှုပိုဆိုးသွားမလားဘယ်လိုမြင်လဲကျွန်တော်တို့တိုင်းသားလူနည်းစုပေါ်လေအနေနဲ့ပေါ့ဥမာရွေးကောက်ပွဲကာလဥမာ1990 2010 2015 ठी ပေါ့နော်လက်ရှိမြန်မာနိုင်ငံရေးမှာအခုပြောနေတယ်တိုင်းရင်းသားအခွင့်အရေးတိုင်းရင်းသားအခွင့်တိုင်းရင်းသားအခွင့်ဒီကနေ့ဒီဘာမှမရှိသေးပါဘူးဆိုတော့အခါမှာဒီအဓိကပီယာစနစ်ကိုအဓိကကြတော့အခုပြောနေကြတယ်ပေါ့နော်ဘလို့စနစ်ပဲဖြစ်ဖြစ်ကျွန်တော်တို့လူနည်းစုတွေကတော့ဒီအစိုးရရန်ရဲတဲ့မှာပါဝင်လာဖို့အတွက်ပေါ့နော်ဘလို့ပုံစံမျိုးနဲ့ဘလို့စနစ်နဲ့ပဲဖြစ်ဖြစ်ဟိုကျွန်တော်တို့ကအခုလက်ရှိအခြေအနေဒီလူနည်းစုပါကျွန်တော်တို့ကမ္ဘာရင်လို့မဟုတ်တနိုင်ငံလို့မှရှိတယ်တိုင်းရင်းသားလူနည်းစုတွေကပုံစံမျိုးမျိုးနဲ့ဘာခေါ်မလဲဒီအတန်တွေပျောက်လာတယ်ပေါ့နော်ဆိုတဲ့အခါမှာဘလို့စနစ်နဲ့ပဲဖြစ်ဖြစ်တရားဝင်အခွင့်အရေးပေါ့ထိရောက်တဲ့ဒီလောက်ဆောင်ချက်ဒီအကျိုးခံစားခွင့်ညားဖို့ဒီရွေးကောက်ပွဲကော်မရှင်ကဖြစ်ဖြစ်အာဏာရအစိုးရပဲဖြစ်ဖြစ်လမ်းဖွင့်ပေးတင်တယ်လို့ကျွန်တော်မြင်ပါဒီကနေ့ထိတော့ဘာခွင့်မှမရှိသေးဘူးဟုတ်ကဲ့ဟုတ်ကဲ့ကုလုံကုလက်ကျွန်တော်ရပါတယ်ဆရာဟုတ်ရပါတယ်ကုလုံကုလက်ကိုကျွန်တော်မေးချင်တာလीဆရာပြောသားတဲ့ပုံမှာဆရာဘာပြန်ပြောဆရာရှိလဲမသိဘူးတို့ကလက်ရှိစနစ်ထဲမှာပဲဘာပဲပြောလက်ရှိကတော့ရွေးကောက်ပွဲမှာတက်မတော်ကုစလေတွေ25ရာခိုင်နှုန်းရှိတာတော့ဒါကျွန်တော်တို့ပေးထားချက်ပေါ့လေဒါပညာရှင်စကားပြောရရင်တော့ဒါပေမဲ့အများဆုံးနိုင်သွားတော့ NLD ပေါ့တိုင်းသားတွေကပြောတယ်တိုင်းသားအခွင့်အရေးမရသေးဘူးဆိုတဲ့အပေါ်မှာဆရာဘယ်လိုမြင်လဲဆရာတို့ဟိုအခွင့်အရေးလို့ပြောတဲ့အခါမှာဆော့ဆော့ကျွန်တော်ပြောတဲ့ထင်မှာပါပါတယ်ကျွန်တော်တို့ကအရင်ဆုံးဘာကိုခံအောင်လုပ်စေခြင်းလဲဆိုရင်ဟိုခံအောင်လုပ်ဖို့တော့ခက်အောင်ပါအရေးကြီးတာကလူတူချင်းစီရဲ့အခွင့်အရေး fundamental right လို့ကျွန်တော်သုံးတယ်ပေါ့နော်အဲ့ဒီကောင်ခံရင်ကျန်တဲ့အခွင့်အရေးကပါလာမှာပဲဒါကကျွန်တော်ပြောချင်တာ right သက်ကကြည်တာတို့တော့ကျွန်တော်တို့အခွင့်အရေးဆုံးရှုံးတာကအခြေခံဥပဒေအရဆုံးရှုံးနေတာလား
Damamulusin ubriria kanta talo ubriri kanta cecong song song niala. Damamulusin lupa zira masjini re jinji mu kanta cong song song niala. Rotonoro yoyo liro kuyi song song ni mushi wulu jido sheno pito ma mohogu. Bega naga kuyi yo song song zira le suraro. Jonoro titi caca jima chemelo jono tene. Eroku jono mi naga jonoro kuyi lu pio re kama soso to constitution ma bani re kuyi ubriria kanta tare kuyi kachari jong pini re kuyi re. Dari ku ti cama ji bene jonoro la dolo. ดาริโกติชามจิเปเนจนเราละตลอดดาผิดๆผิดๆชื่อเลยเปียปวนลิ้นละเรลูกภွေซีมาก็อานาชินคิดแต่ช่องลงมาก็อารมณ์นี่ท่านหาล่ะเออเราดาวเนี่ยกรรมใบกองก็ปูไปเยอะลูกกองลงเลยสอดายนาก็ดายนาผิดหมู่ก็ยัดดาวน่ะไข่ซုံးมั้ยเออตะโจจ้ะรอบาผิดเลยสรุปเฉยโหดาก็หลุนุ้ยเบ็ดก็ตั้วเลยอ่ะตะโจจ้ะรอกาชาเบ็ดก็ยัดดาวน่ะกาชามาอเมนซုံးอ่ะบาตาอีเว้ยบาตาอีก็ยัดดาวน่ะเนี่ยดูดาเมียนญามาเว้ยเออแล้วแต่เมจนเราเม
ဒီဒီဒီအစိုးရရန်နဲ့ကိုစားပြုမှုပြတ်သွားမယ်ဆိုတော့ဆိုးဆိုးပြောသလိုဟိုစီမံခန့်ခွဲမှုဆိုတော့ကျွန်တော်ခဏလိုက်ပြောအုပ်ချုပ်ရေးပိုင်းဆိုင်ရာနဲ့ဆိုရင်ဥမာဖွံ့ဖြိုးရေးနဲ့ပတ်သက်ရင်ဒါတိုင်းသားတွေတော့ right ပဲအဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်လက်ခံတယ်တိုင်းသားတွေအခွင့်အရေးလုံးလုံးမရတာတော့မဟုတ်ပါဘူးဒါဟိုကျွန်တော်တို့ခုဆိုပြောခွင့်နေအများကြီးရလာကြပြီအားလုံးပြောလို့ရလာကြတယ်တိုးတိုးကျွန်တော်စိုးရိမ်နေတကူပဲရှိတယ်ဆက်ပြောရမယ် ဟိုတုံးနဲ့ပြည့်လို့ငါးနှစ်ပြည့်လို့ဘာမှမရသေးဆိုပြီးစိတ်သက်ကြလို့မရဘူးဆက်ပြီးကြဲကြဲလောင်လောင်တော့ပြောဖို့လိုတယ်ဒါတွေထပ်လို့ပြဖို့လိုတယ်ဆိုတော့လည်းကျွန်တော်သဘောတူတယ်တိုးတိုးစောစောပြောသူကျွန်တော်တို့စိတ်ရှည်ရမယ်ဒါကြောင့်လဲဆိုတော့တကယ်အပြောင်းလဲအတွက်တစ်ခုခုစဉ်းစားလိုက်တိုင်းမှာနိုင်ငံရေးရအရေးကြီးတဲ့အုပ်စုတွေရအရေးကြီးဒီလိုအသွင်ကူးပြောင်းမှုမှာကျွန်တော်ခဏတိုင်
ဒါဆိုတော့တဖွဲ့တဲ့အကြောင်းမို့လို့ဒါတွေမရဘူးလို့ကျွန်တော်တို့ပြောလို့မရဘူးအားလုံးတာဝန်ရှိနေတယ်အဲ့ခေါင်းဆောင်တွေအမျှော်မြင်ကြီးဖို့လိုတယ်အဲ့ခေါင်းဆောင်တွေသဘောထားကြီးဖို့လိုတယ်ဒါမှသာလေလိုအပ်ချက်ကိုဖြစ်ပေးနိုင်တယ်ကျွန်တော်ချက်ချက်ရှိတယ်ဆက်ပြောနေတာဇာတဘောတူလားအခုလက်ရှိအနေထားကတော့လက်ခံတဲ့သဘောတူတွေအတိုင်းအခွင့်အရေးကတော့ထင်သလောက်မရသေးဘူးဒါသဘောတူတယ်ဒါပေမ
ကျွန်တော်ရှိခဲ့တဲ့ကိစ္စတွေအများကြီးရှိခဲ့ပါတယ်ကွာလို့ဆိုပြီးတော့မှဆရာအဲ့လိုပြောချင်တာရှိတယ်အဲ့ဒါတော့ကျွန်တော်ကကျွန်တော်အတွေ့အကြုံပြောတာပေါ့နော်ကျွန်တော်ပထမချင်းလွတ်တော်မှာတော့ငငါပြောသူပါပဲလူတိုင်းသားနည်းနည်းလေးပြီးပါလာကြတယ်ပေါ့ဟိုဘာဒီကိုစားပြုပြီးတော့မှကြားပြုလို့စသဖြင့်ပေါ့အဲ့ဒီအခြေအနေမှာဥပမာရှမ်းပြည်နယ်ကြားပြုဆိုရင်ငါမှလည်းအကုန်လုံးကဒီထက်မှာသူတို့
ตุรุท่านท่านน่ะบ่ตุรุเนี่ยปาร์ตี้ตุรุเนี่ยหลุมกุษาปิ้วพี่แล้วหลุดออกได้ยောက်ลายเนาะตุรุเนี่ยอคุณยีอูดีแท้มาบ่เตียวินบ่ตองวินสิแม้นอกเตียวินเปลี่ยนเส้นกวินนี่สิแม้บ่เอ้ไอ้ดูอคุณยีမျိုးนี่สิมาดาลิงดีต่ายนาริเนี่ยตะแกเป็นกูบ่บ่คอมเลยซะตุรุเนี่ยมูละอคุณยีนี่ปูพี่แล้วย้ายหน่ายเลยเนาะยงจีดีกองๆเตียวเทียถ้าหมอบดุอ่ะไอ้หลุหลุดๆเนาะเราย้ายเลยเราไม่ทิ้งอยู่อ่ะอะแล้วซะกอง
ဟုတ်တယ်မမရဘူးကြောဇက်မမရလို့ကျွန်တော်တို့ကဘလို့အဖြေရှာမလဲဆိုကျွန်တော်အဲ့ဘက်ကစဉ်းစားတာပါဟုတ်ကဲ့ဘယ်လိုအဖြေရှာတင်လဲဆရာအခုငါကျွန်တော်ပြောသလိုပေါ့ပြာစင်းနေနေပဲသွားမလားသုံးမဟုတ်ဆရာတမောင်သားပြောဆိုအိန္ဒိယလိုပဲတမချက်ဒီလို့ပေးပြီးတော့သူတို့အခွင့်အရေးပေးမလားဆိုတော့ကျွန်တော်နီလန်းနေလို့ရှာတင်တာပေါ့ဘယ်လိုနီလန်းရှာပြီးသွားမလဲဆိုတာပါပဲအဓိကကတော့ တေးတေးတိုင်းပြီးပြောနေကြတာအတိုင်းတိုင်းပေးတိုင်းပုံမှာပြောလဲဆိုတော့တမ်ရော်ရှိနေလို့ဒါဒီလို့မရအောင်ဆိုတော့အပေါ်မှာဆွေရောကျွန်တော်ပြောပဲလဲသွားလို့မရဘူးနိုင်ငံရေးစနစ်ဒီမှာကျွန်တော်တို့ကဒါမရှိရင်ဒါမရှိဘူးဆိုတဲ့ပုံနဲ့စဉ်းစားချက်တွေကျွန်တော်ကတော့သွားလို့ရတယ်ထင်တယ်တမ်ရော်ရှိတာကတော့ဒါကတော့ရှိနေမှာပဲသူကျွန်တော်တို့ကမောင်းချလို့မရသေးဘူးတွန်းထုတ်လို့လည်းမရအောင်သူအနေထားသူ
No, I don't compromise to any way to know what I'm. Ciao, Belumi. You are a general,
ဒီစစ်စံညှိနှိုင်းတဲ့ဟာတော့အကောင်းဆုံးပေါ့နော်ဒါပေမဲ့အဓိကတော့ကိုစားပြူတာပဲကိုစားပြူတာလို့ပြောပြီးနောက်ဆုံးမှာဟိုရပြီဆိုရင်တော့ပတ်ဆိုင်ပဲဗျာအဲ့တော့ကျွန်တော်ကဒီဒေသန္တရဖွံ့ဖြိုးတိုးတက်ရေးဘတ်ဂျက်တွေကိုချတဲ့အခါမှာကိုစားပြူမှုစနစ်တရက်ကိုအုပ်ချုပ်ရေးစနစ်ထဲမှာစဉ်းစားပြီးရင်ကောင်းမလားပေါ့နောက်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီတိုင်းနယ်ပြည်နယ်တွေ
ဒီကနေ့ပြင်းနေအောက်တွေကိုပြောတဲ့အခါမှာလည်းခုနကဆရာဦးမောင်ဆိုပြောတယ်လို့ပေါ့အဲ့ဒီဖွံ့ဖြိုးတိုးတက်ရေလုပ်ငန်းတွေတိုင်းသားတွေလိုလားမှုတွေကိုအချိုးနဲ့ဒီဘတ်ဂျက်ကိုလည်းသူတို့ကြိုက်တယ်လို့ဆုံးဖြတ်ပိုင်ခွင့်ပေးပါသုံးပိုင်ခွင့်လည်းပေးပါအဲ့ဒီလိုစနေမျိုးကျွန်တော်တို့ဆန်တက်လို့ရနိုင်ကောင်းတယ်လို့ကျွန်တော်တို့အဲ့လိုထင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ
ကျွန်တော်တို့ကဆရာရက်လက်ကိုအဓိကပြောတယ်ကျေးဇူးတင်ပါတယ်ကျွန်တော်ပြည့်တဲ့ကိုပြန်ဖွင့်ပေးခြင်းပါတယ်ပြည့်တဲ့တွေထွက်လို့ရပါတယ်ကျန်တဲ့လူတွေလည်းထွက်လာလို့ရပါပြီကျွန်တော်နောက်ဆုံး round ဖြစ်ပါတယ်ဒီဘက်ကစီလာရောဟုတ်ပြီအားရရမင်္ဂလာပါဆရာမင်္ဂလာပါဆရာအခုဆင်းလာရတာကျတော့အရန်ဟိုပါလေဒီနားထောက်လို့လည်းကောက်တယ်ပြီးတော့ဒီ မတိတာတွေကိုလည်းဝေဖန်လို့ရတာပေါ့နော်မဟုတ်ဆိုဒီဒီဗီဒီဘက်ကကျတော့အပြန်လန်မှားသည်ဖြစ်တဲ့မှန်သည်ဖြစ်စေဆင်းနေလို့ရနေတာတခုဖြစ်တဲ့အခါကျတော့အဲ့တော့ကျွန်တော်အနေနဲ့အခုကျတော့ PR စနိုက်ပေါ့နော်ပြီးတော့ကျွန်တော်စနိုက်ဆိုတာအစိုးကြာကိုစားပြုတဲ့စနိုက်ပေါ့နော်ဒီခုနကဆရာဦးလာစွာလည်းပြောသားတဲ့အထက်မှာလည်းပါတော့တယ်ပေါ့နော်ကျွန်တော်တို့အနေနဲ့ဆန်ပြီးတော့လုပ်ချင်းတင်တယ်လို
ဒီကိုစားပြုတဲ့ပါတီတွေကအရင်နေ့ရတွေ့ရတယ်ဘောနော်လက်တော်ထဲမှာကိုယ်စားလှယ်ဟိုပါဘောနော်လက်တော်ထဲမှာကိုယ်စားလှယ်ဟိုအတေပြုရှေအရာဘောသူတို့ကအမြဲတမ်းလက်တော်ကိုယ်စားလှယ်မှာအကုန်လုံးစုစုဝနှစ်ရနှစ်ဆယ်လေးဘောနော်နှစ်ထောက်ဆယ်ခွန်ရဲ့အတေပြုရှေအရာဆိုရင်သူတို့ကအမြဲတမ်းဒီမိုကရေစီအဖွဲ့ချုပ်ကတရားသွင်းစင်တဲ့ငါးဦးဘောနော်အဲ့မှာတမ်ဒရာတာကိုယ်စားလှယ်များကြီးလက
ไหนไงตอนนี้เมสเซนเดอร์เนมนี่คอมพิวเตอร์ได้ด้วยเฟซบุ๊กเช็คเอาเลยนะเมสเซนเจนเซเว่แต่เสียอาณาบริเวณเมียนพิเศษอาณาบริเวณปกุมเมียนพิเศษเพราะเส้นยันเนี่ยสาวยาเป็นเช่นบ่เนาะไอ้ดิเช็คเช็คบาร์บ่เนาะโซลูชันนั้นก็จันทร์เราตั้งยันตากูซาบิวลูเนซูกูซาบิวเนี่ยปาร์ตี้กูจะเล่นเมดเดียชีเร่เพื่อต่อเทมาถ้าเป็นแม่ตุรกะตุรกะจันทร์เราดี กูว่านี่วีโร่สุดคู่กูแต่งตั้งไล่เด็กขาจาโร่ดีกูว่านี่วีโร่กูว่านี่วีโร่แค่คนไล่เด็กขาจาโร่บ้ามาคุยยังไม่ได้เลยมีคนสายอะไรบ้างเนาะเอ้าคุยเหรอไอ้ดิเชลเล่ผมดีเสียอันนี้นะไม่ได้เลยลุงเนี่ยบาดลาบ้างเนาะเสียกูเอ้าเล่เชลเล่ไม่ใช่นะบ้างเนาะโอเคดูดีเสียนี่เสียนี่นั่งกันจาโร่จันทร์เราเล่าไปบ้างเนาะน้ำมันสาวเนี่ยโอเคกูจาโร่ดีนะท้องเสียยังกับไปไล่บ้างเนาะเออจันทร์เราเล่าตัวละเสียนี่นะเล่าแต่หน้าบ
ye, loso che, ada che, ane che de go, chenoro, pjedu lutu, de aukche ma shi de pjedu lutu de go, shapya bolo e de lo cheno mian bare mono. Kugaro, tayada de kolo, kwen ya, ya jade, pjo e su kwen de ya jade, dave me, sum pia che, paima ane ne de lo cheno mian bare mono. Chesu de ma, taro per maro be gom chiba, duri yaro, tu ya nien po, yawa wi, tayno yawa. ကျွန်တော်နာမည်အောင်ကြီးပါမြန်မာလူပုံတေဒီမိုကရက်တစ်ပါတီကဒီကွန်စတီကျူရှင်းရဲ့ပတ်သက်ပြီးတော့ဗောနော်2014လုံးကဦးရှိမင်းပြောတာရှိတယ်ကွန်စတီကျူရှင်းမှာပြောင်းကျင့်သုံးလို့မရဘူးဆိုပြီးဖွဲ့စည်းပုံအခြေခံဥပဒေခုံရုံးကဆုံးဖြတ်ခဲ့တာရှိတာဗောနော်အဲ့တော့ပြောင်းကျင့်သုံးမယ်ဆိုဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ပါလားပြင်တဲ့အခါလေခုနပြောသလိုဗောစေမာလေဆရာတွေပြောသွားတယ်ဗောနော် တရားမြတ်တရားအခြေခံကအဆိုလို့ရှိရင်ကွန်စတီကျူရှင်းကပီအာလောက်ထားတယ်ဟိုလူမျိုးတွေကိုလည်း 0.1 လို့အစားလာနောက်စစ်တပ်က25လူထားတာမျိုးတွေလည်းရှိတာကိုဒါတွေအများကြီးအဲ့ဒါနှစ်အဲ့ကိုဒါတွေကိုကွန်စတီကျူရှင်းကပီအာလောက်ထားပြီးတော့ပြည်သူလူထုကနောက်ထပ်ကျွန်တော်တို့ပီအာပေါ့ပီအာသဘောနဲ့တချို့သောမတူညီတဲ့အင်အားစုတွေအဲ့ဆိုရင်ချက်တွေလည်းရှိတာပေါ့နောက်တစ်ခုကကျွန်တော်တို့နိုင်ငံမှာကပါတီအင်စတီကျူရ
ชินเนี่ยปาร์ตี้นักคู่ลงอ่ะติติลินๆเปียวรู้สิรู้สิโอ้โหชกไก่หมูยังอ้าก้าวน่ะพี่อาโซราก็ปาร์ตี้ข้องซองนี่กูหละที่ก็ปาวาไปท่าล่ะเว้ยไอ้แล้วกูซาปี่ตัวเนี่ยกูซาปิ้วหมูนี่ปูเน้ตัวมะล่ะอ๋อไอ้เฉยกันฉะเลนี่อ่ะถ่ายพี่รอวะเนาะจนเราเนเน่ติจินมาโอเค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 ไม่ควรจะคุยกันจ้าบ่าอุจจมินท่าล่ะครับขอบคุณนะอุจจมินอุจจมินท่าบ่าย่า Okay. Kante, jono nami ujo memba, jono mechen da cheka, leshi jono ro tuni re senega do, asin asale, chenton la do, pietu ludu ma mete a lue bare, bong na bong pim pim me, dong sayo do yema, kuzile nami lego ye pim me, da lue re, piar seni suda temi ure mobu, le ngami ushire, jono ro ga be seni go tom le suda go. Chimbulure. Nobody made table tenega, Totogo show. General Miram Padde, Padola Namlev. Hala, a door, disenego, Miapi doga, blue lobido, detene duima, Nale Namle Sudago, Saroga General Go, and a shimpiapo lume tender. Okay. No, never. Okay. No, not the chega. Eddie Pia Senisuda, Kuzele digo, Materes and Nila. Party go mate heres and a lasura general queja thibulure. A good natown sangakuni, yoko buema, and a liga kuzelego mchibane. Party go chibi mate was subido, low lare, nine lare. A good jamaturo babiole. Elu locata general, mangabarebo. Kuzele diga, a yeshimashire kuzeledi, pinelo general, the tambi siman conquere nema. No nemo, a kake di shire. Ado lama yueko buema, parti kuzelego tu ye yeshingo tu ye loye kanyego tu ye tama tama jamu, ada ade yeshinde go chibi doma mete basura saka ene liga piolare. Jano thidalo piar suda lupugo kuzelego chibi do mete damo parti parti go mete me ade parti ga me belo yai kuzele bena yau yame suda trishol suda shire. Anesum, Eddie Party and Nanat, Anesum may below Yahi, Kuzele Beneo Yame Sodago, General Commission Yungane, Tamapim, Eddie Kuzelego, Party Gabe, Chamapim, Eddie Kuzele D. Lessaya Nemego, Kuza Bure, Pugu, Pinan Bamla, Luduna Titu Mushimla, Luduga Chinu, Lezare, Pugu, Pimla Sure, Piatana, Shibare, Adalego. Jenarogo simpan pun, kamera itu sudah lupa ya kamera itu. Jadi tuh baru. Aro, jenar cina, nasun dia apa jenar? Lebih baru me. Nasun dia apa cemaru? Nasun dia apa? Betul lah. Okay. Jero nama ro umiuluk kau. Umiuluk kau. Okay. Shoja kuzabi sini ka kamera itu cemaru. Tama lah nasun nasi juga pun, badi jinga dia dalu jitu cemaru. Okay. Tama lah tadi ye konstitusi ni le, agong nama itu cemaru. Okay. Alon jadi tuh baru. Jadi tuh baru. Alu tu lo biasa, lu nanti mnyai biasa lu yarabon. Baik so, cina lu sisi ni biasa kacaro, cina paneri le ana barai thay ni yarab. Cina nama ano umum umum ni ba, cina pesonama ni barai. Cina nombor te migo ni ni ano, cina lu pesonama ni biasa muda di muka si asu ni. Cina najen tu je. Cina najen, uang ni pilu lu tu kuzai iu, cina cukup mibya di, cina migo biasa. ว่าเนี่ยในวีโร่ในท้องทะเลนี่วีโร่เนาะสังฆาทีมะปีลุลุดต่อเรื่องอยู่ยาวตัวเรื่องข้าเจ้าปีลุลุยกุศลีพิพาเรปีลุลุยอากวาเรปกุยพิพาเรที่เจ้ามาบาลสูรอปีอาเซนกุเจดงมาลุปีอาเซนเกอเนี่ยท้าวกองเดเมติมยาเรจัมพิวเอฮาวีเจโนปีอาเซนกุเจโนเจดงเมสุยเจดงเนี่ยได้นามาอาตาเจดีศิลาเม อันนั้นเจริญเลยพี่ปอลามีอาสนาหรอปีลุลุดต่อเรื่องมาลูมยาเองแม่นายนี่เลยเสน่ห์พี่นี่เลยด้วยอ้วนสินเต็มใจเลยจำพี่เลยเช่นนี้นัดเท้าเนี่ยสังฆามามาโดนยาเลยนั่งนั่งเสมาเลยดีรู้ไว้อะไรกับปารีนี่เนี่ยยัดที่เป็นไหนบ้างล่าสุดเลยโอ้โหเจ้าที่จะมาเลยเจ้าสุดจะมาเลยนัดกับดูดีอาจจะมีคนทุกคนมีบ้างไหมดีใจอยู่มี Isaiah Balesuro, General Ludiaga, Lola Sapiosu Pangu Side,
ส่วนในปังกุศลเนี่ยเต็มยาปังกุศลอุดรเนี่ยนี่พี่รอจะนอนดูตัวเนี่ยเนี่ยปัจเจกสิ่งมาพี่รู้รู้เต็มยาอะไรปาดิวเต็มยาอะไรเดี๋ยวมาพี่อาศัยดีรู้ไม่เห็นแม่ไหนมาเลยสุรีนิทายาพี่อาศัยนึกว่าจินตุเมสุรุษีเดียวกรรมนะสุรีเอาต่อเต็มยาอะไรสิเนาะดูสองเย็บมาเมสองเย็บเป็นไม่รู้มาบ่าวเนาะ ทำไมเสียเปล่าอะไรเจ้ามาดูว่าดีสนิทกูดูว่าอาตาเรตัวตู้ด้วยดูรู้ลาลาชีด้วยเดียวกูเสียดีกูดูทำไม่บอกเจ้าเราปีดูเรื่องกูปีดูเรื่องกูโจชีด้วยปีดูเรื่องรัวชีด้วยเอาไปทบบ้าไปเสียเปล่าเดี๋ยวกูโจชีสู้เรื่องเราได้ทบบ้าไปครับทบบ้าไปเต็มไหมเนาะโอเคโอเคโอเคเจ้าสุดเต็มไหมโอเค โอเคจนเราเนี่ยเขาอาจจะมาโอ้จนเราไว้ยังจังตาบ่โอ้จนเราที่จะน่าเลือกใช้เบี้ยมาในงานยังใช้หนีบ่เนาะปีดูอินเสียดเนี่ยเบี้ยยินสันนี่อะไรใช้หนีเดียมาใช่เลยสุดท้ายจนเราอันนี้สุยาเลยยุคกับเบี้ยมาในยาตัวเลยไอยุคกับเบี้ยมาอันนั้นไม่เอาเข้ามาอันนี้เราเปลี่ยนเลยเต็มยี่สุดท้ายก็เสียเนี่ยจุดจ่อละกันเลยได้ไหมก่อนที่มาพอในเก็บบุสุดท้าย จันทร์รูปีอาสเน่เวทตัวเอพีทีวีสเน่เวทตัวบ่ที่สุดท้ายยาใครน้องจันทร์รูปไม่ชอบชาเวที่ไหนไงเยี่ยวเข้าเทพพอตัวเมสุยน้องจันทร์รูปตัวลงว่าสิบปีเมลูกจันทร์รูปไม่ถึงมาวูไอ้รอดีสุดท้ายผู้บังป่าวเวมุยาใครน้องกูชอบชาบุสีลาไม่สีลาสุดเลยก็เชื่อจันทร์รูปไม่ถึงมาเลยจิตุติมาโอเค ทีมาเราสีลาไม่สีลาพี่แม่ดาวงานพี่แม่รู้ไม่ใช่บ่แต่แม่เช่นนั้นยี่สีลาไม่สีลาผมมาเราทีมาต้องเดินไหนเนี่ยรู้ไม่ใช่บ่เลยจันทร์ชิสุมีอะไรทีมาเลยเราเช่นอย่างเลยเป็นอะไรสิ่งที่จันทร์อาณาบาร์เลยจันทร์นิโก้จูเมโก้เด็กอุปชีเนี่ยมันนิโก้จูสกาเลยที่เขาเรียกพี่อุปชีบ่เลยเราเสียว่างเสียงนี่เป็นสาบไหมเสียว่างเสียงก็มีตัวอะไรหาได้สีบ่เลยเราไม่มีละจันทร์เป็นพี่อุปลุล่ะเราโอเคจันทร์เราว่างเสียงมีตัวอะไรก็เราที ปีอาสเนจ้าปีดูกูจะพิมพ์บนเนื้อตัวไหนมีล่าสุดเลยกี่สับเฉพาะเราพี่เนี่ยมานิโก้จะสกัดเลยพี่รู้ยังปะปีอาสเนจ้าปีดูกูจะพิมพ์บนเนื้อกูเนี่ยพูมีอะไรแบบนี้สิละวะเพราะเราตัวกูจะพิมพ์มีอะไรต้องไปไหนเนาะดีสเนจไปสิละดาสเนจกูพิมพ์อะไรวะนั่นก็คือบอกจันนนท์จะเสด็จบอกเนาะโจจินาเราพี่อาสเนจ้าตอนแรกส่วนคุณน่าจะรู้ดูบอกที่เข้าเข้าดีที่บอกมีอะไรส่งเสียเดนี่มาเข้าเข้าเลยสุวิเมลเลยเว ดูมีอาลุงเนี่ยบ่งตบดูนิ่มหัวมีอาดอมมันกันหูสีดับไปเลยแต่ยังไม่รู้จันนรู้บ่เนาะลุดโตจีเนี่ยเว้ยลุดโตมาลุดโตสุราเชียงชิบุ่มหูมีอาบาลุดโตลุดโตมาก็ตั้งบีด้วยยิงคงสุนุบีพิชยาบีด้วยบ่งตบดูนิ่มหูเนี่ยสมเชิดเดือดร้อนมีอาจีไหนเนี่ยดูอะไรมีอาจีเนี่ยมาจากไหมเนรีดีสุ่ยมีอาจีพี่ไหมเนรีดีลุ้อเชออาลุงดีมีอาจีเลยว่ามุพี่อ่ะลุยเนี่ยลุดโตอยู่จันนรู้ว่าพี่ยังไม่รู้เช็ดเดือดเป็นเนี่ยบ่เน
ဟိုကျွန်တော်တင်ခဲ့တဲ့ဒီ PR ဆိုတာဘာနဲ့တူလဲဆိုတော့ကျွန်တော် founding content ပေါ့နော်ဟိုပေါ့ပုံတံလေးတစ်ခုပါရွေးကောက်ပွဲပုံတံလေးတစ်ခုပါအဲ့ဒီမှာပါမယ့် content ဆိုတာကခုနကပြောတယ်တိုင်းရင်းသားတွေလူနည်းစုတွေကိုစားပြုပြီးတော့သူတို့မဲတမဲချင်းစီရဲ့အတိတ်ပဲရှိမှုသူတို့ရဲ့ပေါ်ဥပဒေ3ရဖြစ်တဲ့ခုနကပြောတရားစီရင်ရေးအုပ်ချုပ်ရေးเนาะခုနကဟိုနင်းပေါ်ဥပဒေပြုရေးဆိုတဲ့အနာ3ရဒီဖောင်ပေါ့ဒီဖောင်လေးထဲမှာပါလာဖို့ပါအဲ့တော့ပြောချင်တာကတော့ကျွန်တော်တင်ပြလိုက်တဲ့ပြည်ဟာဒီဖန်ပြခွင့်ကလေးတစ်ခုပါတကယ်တော့ပြည်သူတွေထည့်ပြီးတော့ပါဝင်လာမဲ့တိုင်းရင်းသားကုစားပြုမှုတွေကတော့ကြောက်ဆက်ရည်လေးပါအဲ့တော့ဖန်ပြခွင့်လေးနဲ့ကြောက်ဆက်ရည်လေးတောင်းရင်အမောဖြစ်နိုင်ပါသေးလို့ညီကုန်းချုပ်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါနောက်တစ်ခုကကျတော့ဆရာမေးတဲ့မေးခွန်းဖြစ်ပါတယ်အဲ့တော့တိုင်းသားတွေကတော့လွှတ်တော်တွေတော့သွားကြတယ်ဒါပေမဲ့လွှတ်တော်တွေရောက်လို့ရှိရင်သူတို့ဆိုတဲ့အဆိုတွေပယ်ချခံရလို့ရှိရင်သူတို့ကိုစားပြုမှုနဲ့သွားပေမဲ့လည်းပဲအခွင့်အရေးဆုံးရှုံးနေတာမျိုးမဖြစ်နိုင်ဘူးလားဆိုတဲ့မေးခွန်းဖြစ်ပါတယ်အဲ့ဒါကိုဆရာဂျင်းင်းနဲ့မှဒီကုန်းချုပ်စကားပြောပြပါအဓိကတော့ဒီလူနည်းစုတွေနဲ့တိုင်းသားအခွင့်အရေးအပေါ်မှာဟိုလက်တွေ့ကျကျဒီသူတို့ရဲ့ခံစားချက်တွေကိုမြင်နိုင်တဲ့နိုင်ငံရေးအမြင်ရှိဖို့ကအရင်အရေးကြီးတယ်ဒီမိုကရေစီစနစ်မှာတော့လွှတ်တော်တွေကိုကိုယ်စားလှယ်တွေရောက်လာမယ်အဲ့တော့အများစုဆုံးဖြတ်တာကအတီးဖြစ်တယ်ဒါသဘာဝပဲအထောက်မှာလက်မခံလို့ရှိရင်ဒီမိုကရေစီကိုကျွန်တော်တို့ဘယ်လိုတောင်းမလဲဒါကဘယ်စနစ်နဲ့ကျင့်သုံးကျင့်သုံး
ลุดออกได้ยောက်ลุดฉิดเพียงส่งเพ็ดจ๋าดาตบาวะเว้ยแต่แม้ดีหาโกดิโมคราซีอ่ะอนัยจิ้นเนี่ยรู้บารู้ต้งนี่ได้สักลงนี่หาตะเนี่ยเพียงเดโมคราซีโอ้อตีจีเป็ดออกลงนี่ล่ะกบามาดีได้แม้ตวาดาจิเว้ยปนอะตะเฉ็ดเปล่าจินน่ะแล้วนี่ก็จ้ะรออี้จี้ซงอ่ะจนเราอ่ะโหไดน่าอี้สู่เราโกยุคกบสนิลงเนี่ยดิฉิบดีมาโหข้องสิงหาจนเราเปล่านี่ล่ะไดน่าอี้อ่ะยุคกบสนิตะคู่เนี่ยฉิบเปล่าลุไม่อยากอ่ะตะชา
ဒီနေ့ကျွန်တော်တို့ဟိုအစိတ်ပိုင်းတစ်ခုပဲဖြစ်ပါတယ်လွတ်တော်ရှိတယ်အစိုးရရှိတယ်နော်ဒီမိုကရေစီမှာကမ္ဘာမှာပြောကြတာတော့ပြည်လာရေးငါးခုရှိတာပေါ့နော်လွတ်တော်ရှိတယ်အစိုးရရှိတယ်တရားရေးရှိတယ်မီဒီယာရှိတယ်ဆေးရဆိုးရှိတယ်ဒီကဏ္ဍငါးခုစလုံးကနေပြီးတော့ကျွန်တော်တို့လူချင်းတဲ့တိုင်းသားအရေးကိုအတန်ဒီတိထမကထွက်နေဖို့လိုတယ် အဲ့ဒီနိုင်ငံရေးအခင်းကျင်းကလာနေမယ်တိုင်းသားတွေရဲ့အခွင့်အရေးတွေကိုပို့ပြီးပေါ်ဆောင်မယ်လို့ကျွန်တော်မြင်တယ်ဒါကျွန်တော်တို့ကဒီနေ့ခေါင်းစဉ်ရတာနိုင်ရုပ်ောက်ပတ်စနစ်နဲ့ဒီလူနည်းစုကိစ္စကိုပြောနေတာတကယ်ဒီလူနည်းစုတိုင်းသားကိစ္စဖြစ်ရှင်းမှုဆိုတာကတော့ဆော့ဆော့ကပြည်လာ၅ခုမှာတိုင်းသားလူနည်းစုတွေရဲ့အခွင့်အရေးဟာအားလုံးဟန်ချက်ညီလေဘုံတဘောသားနဲ့ယက်တီချက်တီရ
ตัวลูเล่ไปเลยปาร์ตี้เล่ไปเลยตัวบุตรคู่เล่ไปไล่ตาเลยสรุปว่าตัวไทม์มาจ้ะเราต้องงาเสียตัวให้ดูให้เนี่ยยุ่ยเราเตียงงาเสียปีอันเนี่ยยุ่ยเลยเออเราเว้นไปเนี่ยลูต้องตีบุกลาเพียงๆมันไงปาร์ตี้อ่ะเพียงมันตู้จ้ะเรากูน่าจะบอกนายนุกงเส้นเนี่ยไม่ไปเลยตู้ไปไปได้ไหมไม่พี่เรามาเมียเรากูน่าจะเปลี่ยนปองด้วยได้บอกเออโหไปปาร์ตี้ไอปาร์ตี้เปล่าอย่าเลยปีปาร์ตี้เปล่าอย่าเลยสีปาร์ตี้เปล่าอย่าเลย
ဒီလိုလွယ်အောင်ခက်အောင်လုပ်လို့ရပါတယ်เนาะဒါစနစ်တစ်ခုမှာအသာကျဲပေါ့ဆိုတော့ဒီခုနကနိုင်ငံကိုယ်စနစ်မှာအသာကျဲရှိတယ်ဟုတ်လားစတောင်းဂါဗာမန့်ဆိုတာနိုင်ငံကိုယ်စနစ်မှာပဲရှိတယ်ကျွန်တော်တို့ဒီပီအာစနစ်နဲ့ထွက်လာတဲ့အစိုးရဆိုလို့ဝီဂါဗာမန့်ကိုခေါ်ကြတာအားနဲ့တယ်အားနဲ့ဆုံးဖြတ်ချက်မချနိုင်ဘူးမချနိုင်ဘူးဒီလိုအားအသာကျဲအားနဲ့ရဲ့တရှိပါတယ်ဆိုတော့လ
mah piu adi lah. Mereka belu eh, ini aga belu eh jiji luna suri suri sena cekala si di lah usia. Erah erah cina siapa ni mah sena mila tak khusi barai. Nampak ni kau jauz gak apa usia si tu. Cina ni aro di bunu tengah luna suri ni nampak terlu. Mili cina di sana kau ibu biro. No, bah belu sena kupon gan mili ne. Tuh ne lain orang ni tu sena tak ku cina pide ne lu cina teman. Erah tiga aro tuh ye dua sena time barai. Naro ku nampak mili kau si barai siapa payso. ข้าจะมีคนมีอะไรลงมาเทมาเลยแม้มาพี่มาแต่เราก็ยังใช้จันทร์เราจะรู้มีอะไรเบี้ยวตัวเลยที่เราส่งเราส่งที่เราก็มีตัวเลยแต่เราก็เราส่งมาละสุดท้ายพอเราส่งมาละสุดท้ายพูดจะมุ่งยิ่งเล่มหมดเราส่งมาละสุดท้ายจันทร์เราไม่มีบ่าวเราส่งไหนจะชีวะตลอดเอาจันทร์เราที่นั่นเราเสร็จกันในสามปีเปล่านั่นแหละใช่ไหมแต่เราก็ไปอุจจาระคุณเลชีก็ไปอุจจาระไปปุ๊บ กูจีไม่เอาไหนเปลี่ยวจ้าเจ็ดเดียวจีไม่สูรุษีจันทร์มามีตลอดสูรุษีแต่เราว่าไหนไงเยอะสุขความบุษีเดียวจักรดาบัดข้าเปลี่ยวเดียวเป็นข้าวมาตักข้าเปลี่ยวว่าเลยเราสุขความบุษีเดียวเปลี่ยวแต่สูบอะไรแต่เมื่อสุขความบุษีเดียวเปลี่ยวจันทร์เราเอร่ากับบาร์เดชิสเซตฮาร์เลยส่วนยังยังยี่ชาไหนเนี่ยฮานเนชิสเซตฮาร์ว่าเลยเออเยาว์อาพีส่งมาส่งมาลูกเปลี่ยวจ้าเลยข้ามา ช่วงไหนก็ได้ช่วงดูชาได้ตุลีกูจันทร์สกัดเบี้ยวจีได้ขามาแล้วตุลูกก็ส่งไปดูไม่ยอมจีจ้าบ้างเนาะช่วงอะไรแต่ก็ส่งไหนได้รู้เทมาเลยเนาะไอ้เราถ้าเราไม่มีกุ้งนี่ละบ้างเนาะแต่เมื่อยี่บัวกูเปลี่ยนตัวบ่ดีเนี่ยเปลี่ยวไหมสูรุษีนั่นไงกูเปลี่ยนนะฮะเช่นเช่นรู้เลยรู้สัวเลยปัจจุบันที่เช้าก็ยังจะกูเปลี่ยนตัวเองก่อนเลยสุดท้ายเปลี่ยวรถแต่ก็เลย สุดท้ายเมื่อตัวโยกย้ายทะเลกองสองเลยสิเลยปฏิบัติการเดิมสิวตาตายมีด้วยกองสองเลยไอ้ที่เราไม่เข้าบุษย์ส่วนเนาะเช่นเช่นรู้เลยนับบัตรลูดูโลชามูจีรู้เลยนับบัตรเนี่ยตั้งแต่เดิมมากูก็ลูดูโลชามูจีกูลูลาเดกองสองเลยสิบูรู้เลยไอ้ที่เนี่ยเช่นเปียโซมาเป็นนั่งงานเนี่ยเปียวเลย
no, at all, my be a blue piamle, Ninjanga piamula, Hona Biore, Dudulo Chamujine, Tatema Shila, my piamula, Tagado, General at the mine, but the government said be Gija may have. Jesuit Marisa. At all, General Takura, Luis, Yanni so in Domale, say, but Dudulo Chamus or General who. องค์จั่วပြီးတော့တိုက်ကြခိုက်ကြဆိုတာမျိုးလည်းတချို့ကထင်ကောင်းထင်နိုင်တယ်မျိုးစုံရှိတာပေါ့လူလူလောက်ရှားမှုပါလူလူကတောင်းဆိုတာပေါ့လူလူရဲ့တောင်းဆိုတဲ့အခြေလာလို့ရှိရင်နိုင်ငံသမားတွေကအပြောင်းလဲကိုဖော်ဆောင်ပေးတယ်။အော်နောက်ဆုံးသူတင်တာတခုကပြောတာကတော့လက်နက်ကင်ဒေါ်လာရေးတဲ့လူရဲ့သုံးသပ်သမ၅၀၀ကိုင်းနှုံသောလူရဲ့ရှိတဲ့လူတုကလောက်ရှားမှုကြီးတဲ့ပိုင်အဲ့ဒါနိုင်ငံတွေပ
ပါလေကျွန်တော်ကအပီရမအားပါဘူးဟောပါကျွန်တော်ကတော့တွေးမိတာပေါ့နော်ကျွန်တော်နိုင်ငံမှာဒီအရသာအစိုးရရန်သုံးမိအရသာအစိုးရဖြစ်တဲ့အချိန်ဆိုရင်တော့ပီရတနည်းကိုလက်ခံပါတယ်ဘူကတော့ကျွန်တော်လက်ရှိအခြေအနေပေါ့နော်လက်ရှိမှာပီရကြိုက်တဲ့လူနဲ့ပီရမကြိုက်တဲ့လူတွေအခြေအနေလေးကိုကျွန်တော်ထင်ရပြီးတော့တွေးမိတာလေးပါဘယ်လိုကကြိုက်တယ်ဘယ်လိုကမကြိုက်ဘူးပေါ့နော်ဒါလေးကတော့တွေးအားလုံးတွေးန
ဒီနေ့ခဲ့တာကတော့မြန်မာပြည်ရဲ့ရွေးကောက်ပွဲစနစ်ကျွန်တော်တို့အခုကကျွန်တော်တို့ဘာလို့ဒီအကြောင်းဆွေးနွေးနေလဲဆိုတော့ဒါရွေးကောက်ပွဲနှစ်ပတ်လဲပေါ့ကျွန်တော်တို့လေးနှစ်ပြည့်တော့မဲ့အချိန်မှာကျွန်တော်တို့ရွေးကောက်ပွဲစနစ်တွေနှစ်ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးခဲ့တာဖြစ်ပါကျွန်တော်တို့ပြအောင်ထောက်ခံဖို့လည်းမဟုတ်ပါဘူး FDDP စနစ်ကပဲအကောင်းဆုံးလို့ကျွန်တော်တို့